ผมอยากไปแม่จันน้องแม่รอกูซิงกูรู้ไปขอบาร์กันยานอ๋อจันน้องรอเดวิดตั้งนานเดียวพี่บาร์เลยทีนี้มาเดวิดตั้งนานใช่ล่ะใช่แล้วเลยทงจีบอ๋ออ่าด้วยล่ะเนาะนางก็ตัดทีดีไปโอเคโอเคป่ะคุณลุงอยู่ทุ่งชาวก้อมเนี่ยซีบอยคนเนี่ยไม่เสียบีเลยจันน้องอยากแปลงเนาะลีดากูใช้เลยไปพี่บาร์เลยကျွန်တော်လည်းအားလုံးလိုမျိုးပဲတစ်ချိန်တော့ကအားလုံးလိုမျိုးပဲဒီနေ့ပထမဆုံးဒီ C boy ခွင့်လမ်းကို online body တွေ့တယ် online body တွေ့ပြီးတဲ့အချိန်မှာအားလုံးလိုမျိုးပဲတကယ်ရှိလားဆိုတဲ့စိတ်နဲ့လာရောက်ပြီးတော့ reset ဆိုတဲ့သင်တန်း group မှာအပြင်မှာလာပြီးတော့လေ့လာတယ်ခင်ဗျာနော်လေ့လာတယ်လာပြီးတော့လေ့လာတဲ့အချိန်ဆိုတော့ကျွန်တော်အရန်အိမ်ငိတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကညအလုံးလောက်ရတဲ့အတွက်ညကင်ဆင်ရတဲ့အတွက်ဒါမှမဟုတ်ကျွန်တော်အနေနဲ့ဟေးဒီနေ့ငါဒီကိုလာတာခက်ခဲတယ်ကြားနေလာတာဒီကိုလာတာငါအိမ်ငိတ်ခံပြီးလာတာငါတန်ရမယ်တေချာတော်ကတော့ဒီနေ့ငါလာပြီးတော့လေ့လာတဲ့အချိန်မှာငါအာရုံမစူးစိုက်ဘူးဆိုရင်ဒီစီးပွားရေးခွင့်လမ်းကိုငါလက်လွတ်ဆုံးရှုံးခံရမယ်။ဒါကြောင့်တေတေချာချာလေးနားထောင်ခဲ့ရခင်ဗျ။အဲ့ဒီနေ့မှာတေတေချာချာလေးနားထောင်ခဲ့တဲ့အတွက်ဒီနေ့အခွင့်အလမ်းမြင်ပြီးတော့ဆက်ဆက်မောစီးပွားမှာကြိုးစားလာတာတလောက်ကို၈၃ဘတ်ထက်ရရှိနေတာဖြစ်ပါတယ်ခင်ဗျ။ဒါကြောင့်ကျွန်တော်လည်းအားလုံးလိုမျိုးပဲနေ့စာလာခစားလောက်ကို၈နှစ်ကျော်9နှစ်ထိလောက်ကင်ခဲ့တဲ့သူတယောက်ပဲဖြစ်ပါတယ်ခင်ဗျ။နေ့စာလာခစားလောက်မှာလောက်ကင်တဲ့အချိန်မှာအားလုံးလိုမျိုးအခက်ခဲတာပေါ့။ဟုတ်တယ်မလားကိုစူးစမ်းရဲခုနကကိုစိုင်းကြပြောသွားလို့မျိုးပဲစူးစမ်းရဲစူးစမ်းလို့မရတဲ့ပြင်စူပါခံထိသေးတယ်ဟုတ်တော့ဟောဒါကြောင့်အားလုံးအနေနဲ့ဒီနေ့အဲ့ဒီအရာတွေကကိုဘွားရဲ့နာကျင်မှုတွေပဲဒါကြောင့်ကျွန်တော်ခွင့်လန်းလေးရှာတဲ့ online ပေါ်နေမထင်မဲ့ပဲနဲ့ဆက်ဆက်မို့ဆိုတဲ့စီးပွားခွင့်လန်းကိုလာပြီးတော့တွေ့တယ်ခင်ဗျတွေ့တဲ့အချိန်မှာအားလုံးလိုမျိုးပဲဒီနေ့ကျွန်တော်လည်းစတင်ပြီးတော့လေ့လာသင်ယူခဲ့တယ်တူတူပဲဒါဆိုရင်တေချာတာကတော့ကျွန်တော်ရနိုင်မိတ်ဆွေတို့မရနိုင်ဘူးလားဒါပေမဲ့ကျွန်တော်အာယုံစုဆက်ပြီးသင်တယ်လို့မိတ်ဆွေတို့လည်းအာယုံစုဆက်ပြီးသင်ဖို့တော့လိုတယ်နော်ဒါဆိုရင်ဒီနေ့ကျွန်တော်တို့ဈေးကွက်ပလန်ငွေပိုင်းမှာကျွန်တော်တို့ဝင်ငွေရဖို့အတွက်စူးစမ်းတဲ့နေရာမှာဒီထက်မှာအသက်16နှစ်မပြည့်တဲ့သူတွေရှိလားခင်ဗျ။ရှိပါသေးတယ်။အဲတေချာတာတွေကတော့ငွေပြိုင်နေတဲ့သူတွေရှိတယ်။ရှေ့မှာဒီမှာ Okay နော်ဒါကြောင့်အားလုံးနဲ့ welcome project မှာရှိနေကြတဲ့မိသားစုများအားလုံးလည်းမင်္ဂလာပါလို့နော်။ဆက်ဆက်မစီပေါ်မှာကျွန်တော်လောက်ကင်မယ်ဆိုရင်တော့အသက်16နှစ်ပြည့်ဖို့လိုတဲ့ကို့မှာအထောက်အထားတစ်ခုခုတော့ရှိဖို့လိုတယ်ခင်ဗျ။တကယ်လို့ကို့မှာ passport နော်တခုခုမရှိဘူးဆိုရင်တော့အခုဆိုရင်ဆက်ဆက်မကုန်နဲ့အရန်ကုန်မှာစိတ်သဘောထားကောင်းတယ်ကို့မှာမြန်မာပြည်သားမှတ်ပုံတင်ရှိရင်လည်းအသင်းဝင်လို့ရပါတယ်ခင်ဗျာ Okay အားလုံးနေတဲ့ဒီနေ့ကို့မှာလည်းအသက်16နှစ်လည်းပြည်တယ်တကယ်လို့ကိုကလည်းစတင်ပြီးတော့ကို့မှာအထောက်အထားတွေလည်းရှိတယ်ဆိုတော့အဓိကဒီ3ချက်ကိုစတင်ပြီးတော့လုပ်ကင်ရမှာဖြစ်ပါတယ်ဆက်ဆက်မစီပါဘာဖြစ်လို့ဒီ3ချက်လုပ်ကင်ရလဲဆိုတော့ရှေ့မှာအောင်မြင်သွားကြတဲ့သူတွေလည်းဒီ3ချက်နဲ့ပဲစတင်ခဲ့တာခင်ဗျာဆက်ဆက်မစီပါဝင်ဝင်တိုင်းနဲ့တန်းနဲ့ချီရရှိဖို့အတွက်လည်းဒီ3ချက်နဲ့ပဲစတင်ရတာဒါဆိုရင်300စတင်ရဲ့နံပါတ်1ကိုကျွန်တော်တစ်ချက်လုံးကြည့်လိုက်မယ်300ပဲနဲ့ကျွန်တော်တို့အသင်းဝင်ရမှာဖြစ်ပါတယ်ခင်ဗျ300ပဲနေလားများလားများတဲ့သူတွေလက်ထောင်ကြည့်ပါအောင်ဟဲ့နေတဲ့သူတွေလက်ထောင်ကြည့်ပါအောင်ခင်ဗျဒီနေ့ကျွန်တော်တောင်းကြည့်မယ်နော်300ပဲပေးလို့ပြောရင်အလုပ်နဲ့အလကားပေးမလားမပေးဘူး300ပဲဆိုတာနေလည်းမနေသလိုများလည်းမများဘူးဒါမဲ့ဒီနေ့ပျောက်သွားရင်လည်းကိုဘွားမပြည့်စည်သွားနိုင်လို့လက်ထက်မှာရှိရင်လည်းကိုဘွားမချမ်းသာသွားနိုင်ဘူးဒီနေ့မိန်ကလေးတွေအင်ဂျီလာလာလေးတစ်ထက်300ပဲနဲ့ကျွန်တော်တို့ဝယ်လို့ရလားရအောင်ရလိုက်မယ်ဒါပေမဲ့ကျွန်တော်တို့မတောင်းရင်တော့ကျွန်တော်တို့ဘာမှကြိုးရှိလာမှာမဟုတ်ဘူး။ဒါမဲ့ဒီနေ့300ပဲနဲ့သင်းဝင်လိုက်ရင်ကျွန်တော်ဆက်ဆက်မောကုမ္ပဏီကနော်မတော်တဆသက်အာမခံကြီးကျွန်တော်တို့အမြင့်ဆုံးတသိန်းဘက်ပေးထားတာဖြစ်ပါတယ်ခင်ဗျ။သက်အာမခံကြီးပေါ့နော်။လက်ခောက်တီးရတာပေါ့လိုချင်ရလားခင်ဗျ။ရမယ်လို့ယုံကြည်လားခင်ဗျ။မယုံကြည်ဘူးဆိုရင်ကျွန်တော်လမ်းကိုထွက်ကြည့်နော်။မယုံကြည်တဲ့သူတွေလမ်းကိုထွက်ကြည့်နော်ပြီးရင်ကားနဲ့တိုက်ခံကြည့်Okay ဒါပေမဲ့ကျွန်တော်တို့အနေနဲ့တပိုင်းတည်သွားရင်တော့မရအောင်เนาะတစ်ခါတည်းတည်မှရမှာ Okay အားလုံးအနေနဲ့တအားမှကြည့်တော့အမြင့်ဆုံးနေကျွန်တော်တို့တသိမ့်ပဲပေးထားပါတယ်ပြီးတော့ကျွန်တော်တို့ကိုเนาะစီးပွားရေးစာအုပ်เนาะကျွန်တော်တို့ပြီးရင်ကွန်ပစ္စည်းစာအုပ်ကိုကျွန်တော်တို့တအုပ်တစုံပေါ့เนาะကျွန်တော်တို့ကိုအလကား free ပေးထားတာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ကိုပိုင် website ID ကုတ်နံပါတ်ခုနှစ်လုံးကျွန်တော်တို့ရရှိမှာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့300ဘယ်နဲ့သင်းဝင်တဲ့ချင်ရရှိနိုင်တာဖြစ်ပါတယ်300ဘယ်နဲ့သင်းဝင်လိုက်တာနဲ့မိတ်ဆွေတို့တချို့လူတွေကကျွန်တော်တို့စီးပွားရေးလောက်ရမှာလားတချို့ဆိုရင်စီးပွားရေးဆိုတော့မလုပ်ချင်ဘူးစိတ်ထဲမှာကြောက်နေကြတယ်ဆက်ဆက်မောစီးပွားမှာကျွန်တော်လူ3မျိုးရှိပါတယ်เนาะလူ3မျိုးရှိပါတယ်နံပါတ်1စားသုံးသူ300ဘယ်နဲ့ကျွန်တော်သင်းဝင်ပြီးတဲ့ချိန်ကျရင်ကို့မှာ ID ကောက်နံပါတ်ရရင်အောက်မှာရှိတဲ့ပစ္စည်းတွေကိုဈေးနှုန်းချုပ်သားစွာနဲ့ဝယ်ယူလို့ရတယ်
ဒါနံပါတ်1စားသုံးသူနော်နံပါတ်2ကတော့ကျွန်တော်ဈေးရောင်းနေသူဖြစ်ပါတယ်300ပဲနဲ့သိဝင်တို့ ID ကောင်းနံပါတ်ရဆက်ဆက်မောကုန်မှာအဲ့ဒီပစ္စည်းတွေကိုကဈေးနှုန်းချိုသာစွာနဲ့ဝယ်ပြန်လှည့်ပြီးတော့ကိုရောင်းမယ်ဆိုရင်ကိုအနေနဲ့အမြတ်ငွေရမယ်ဒါတော့ဈေးရောင်းသူနံပါတ်3ကျွန်တော်တို့စီးပွားလုပ်တဲ့သူဖြစ်ပါတယ်ဒီတမအားလုံးနဲ့ဝင်ငွေတိုင်းနဲ့ရှိလိုချင်ကြတယ်ဟုတ်လားဒါဆိုရင်ကျွန်တော်တို့ဈေးရောင်းမယ်ဆိုရင်တော့ဒါဟာကျွန်တော်တို့အရန်ပင်မှန်းမယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဝင်ငွေတိုင်းနဲ့တန်းနဲ့ရှိလိုချင်တယ်ဆိုတော့ကျွန်တော်စီးပွားရေးလုပ်ရမှာဖြစ်ပါတယ်ခင်ဗျဟုတ်တယ်နော်โอเคဒါဆိုစီးပွားလုပ်မယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီကထပ်မှတ်ပြီးတော့စီးပွားရွယ်စာရွေးချယ်ခွင့်ပြုထားတာပဲဖြစ်ပါတယ်ခင်ဗျာနော်နံပါတ်1မှာစီးပွားရွယ်စာတော့2မျိုးရှိပါတယ်စူပါဝိုင်ဇာနဲ့ကျွန်တော်တို့ executive ဒါကတော့စူပါဝိုင်ဇာဆိုတော့ share ဝင်အသေးစားဖြစ်တယ်ခင်ဗျာနော်ဒါဆိုရင်အားလုံးနဲ့ကျွန်တော်တို့ဟာဒီနေ့စီးပွားလုပ်မယ်ဆိုရင်ကျွန်တော်တို့ဟာပတ်စံတွေကိုပုံပြီးတော့ပေးရမှာလားဆက်ဆက်မောမဟုတ်ဘူးနော်ကျွန်တော်တို့အားလုံးနေနဲ့ကို့မှာ ID ကောင်းနံပါတ်300ပဲနဲ့သိဝင်လိုက်လို့ ID ကောင်းနံပါတ်ရတာနဲ့အဲ့ဒီ ID ကောင်းနံပါတ်နဲ့ဆက်ဆက်မောကုန်းမှာကိုလိုအပ်တဲ့ပစ္စည်းလေးကိုနေရာလေးပြောင်းတော့ဝယ်တော့အဲ့ဒီပစ္စည်းတိုင်းမှာ PV အမှတ်ဆိုတာရှိတယ်ခင်ဗျ။ဥပမာသွားတိတ်စေးမှာဆိုရင် 30PV တို့မျက်နှာသက်စေးမှာဆိုရင် 55PV တို့အဲ့ဒီပစ္စည်းလေးတွေကိုကဝယ်တောင်းရင်းနဲ့950PV မှပြီးသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မောကုန်းကစူပါဝိုင်ဇာရှယ်ဝင်တည်စားဖြင့်သတ်မှတ်ပေးတာဖြစ်ပါတယ်ခင်ဗျ။မကောင်းလားကြတဲ့ငွေရောကျွန်တော်တို့တွေအမြင့်ဆုံးနေလဲဆိုရင်ကျွန်တော်6,000ပဲဝန်းကျင်လောက်ကုန်ကြနိုင်ပါတယ်เนาะနောက်တစ်တကူကတော့ကျွန်တော်တို့ executive သူကတော့ share ဝင်ကြီးစားဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ပစ္စည်းလေးကိုနေရာပြောင်းဝယ်တောင်းရင်းနဲ့3,000ပြီမှပြီးသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီက executive share ဝင်ကြီးစားဖြစ်သတ်မှတ်ပေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကြတဲ့ငွေနဲ့ဆိုတော့14,000ပဲဝန်းကျင်လေးကုန်ကြနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့အားလုံးနေနဲ့ကိုယ်ကြိုင်းနှင်းတက်တဲ့အရာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့ရပါတယ်ဒီနေ့ပဲသိဝင်ဒီနေ့ပဲတခါတည်း share ဝင်မယ်ဆိုလဲတခါတည်းလှုပ်လို့ရပါတယ်ခင်ဗျတကယ်လို့ကိုကမလောက်ကင်နိုင်ဘူးဆိုရင်မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီကရက်ပေါင်း60နှစ်လတီတီခွင့်ရပေးထားပါတယ်မကောင်းလားမကောင်းလေမလောက်နိုင်ဘူးလားခင်ဗျမလောက်နိုင်ဘူးကိုလိုအပ်တဲ့ပစ္စည်းတွေဝယ်တောင်းရင်းနဲ့ဒီနေ့စီးပွားသမားတယောက်ဖြစ်ရမှာထပ်မှတ်ပြီးတော့မေးချင်လဲမိတ်ဆွေတို့ထက်ခါထက်ခါဒီလိုမျိုးဝယ်ရမှာလားအားလုံးနေနဲ့ဒီနေ့ဝယ်စရာမလိုဘူးဒါဟာကျွန်တော်တို့တစ်သက်မှာတစ်ခါပဲလောက်ကင်ရပါတယ်အကိုကြီးကျွန်တော်ကဒီလိုမျိုး share ဝင်ပြီးတဲ့ချိန်မှာဝင်ငွေတွေရလာလို့ဟေးကိုစကိုကျွန်တော်နောက်ထပ်တကောလို့ထပ်မှန်ပြီးဝင်လို့ရလာမရဘူးခင်ဗျလူတယောက်ကိုတသက်မှာတစ်ခါပဲအသိဝင်ခွေပြုတ်တယ်တသက်မှာတစ်ခါပဲ share ဝင်ခွေပြုတ်တယ်ခင်ဗျမကောင်းလားမကောင်းဘူးဘယ်စီးပွားရှိလဲကျွန်တော်တို့နေစီးပွားတစ်ခုမှာတသက်မှာတစ်ခါပဲကျွန်တော်တို့ဝင်ငွေတွေကတ်သက်မရှိရရှိနိုင်တယ်ဆိုတာမရှိပါဘူးနော်ဒါဆိုအားလုံးနေနံပါတ်1နံပါတ်2လောက်ကင်နိုင်ကြလားခင်ဗျလောက်နိုင်တယ်နော်တိတိချာချာနားထောင်တဲ့သူကတော့လောက်နိုင်မယ်တိတိချာနားမထောင်တဲ့သူကကျတော့ကျွန်တော်တို့လောက်နိုင်လားမလောက်နိုင်လားသိမှာမဟုတ်ပါဘူးနော်အလုံးနဲ့ကျွန်တော်သတိပေးချင်တာကျွန်တော်လူတယောက်ဟာဒီနေ့ဒီနေရာမှာကိုကရှိနေတယ်ကိုရဲ့စိတ်ကတခြားနေရာရောက်နေဗာနဲ့တူလဲခင်ဗျလူသေးနဲ့မတူဘူးလားဒါကြောင့်အလုံးနေလူနဲ့စိတ်နဲ့ဒီနေ့ကျွန်တော်ပြောချင်တာအလုံးနေနဲ့ဒီနေ့ဒီနေရာကိုရောက်လာတဲ့ချိန်ကျရင်တန်အောင်ပြောပြပေးတာနော်အလုံးနေတစ်ခါလေကျရင်ကျွန်တော်ရဲ့တောင်းမှာမိတ်ဆွေတို့ဒီနေ့လာပြီးတဲ့ချိန်ကျရင်နားလည်သွားဖို့အတွက်ဖြစ်ပါတယ်ဒါဆိုရင်အလုံးနေတူတူပါဝင်ပူးပေါင်းကြမယ်စင်ပြေလားခင်ဗျစင်ပြေโอเคစင်ပြေတဲ့ဆိုရင်ကျွန်တော်နေထပ်မှန်ပြီးတော့နံပါတ်3ချက်ဒီအချက်ကတော့ကျွန်တော်အရန်ကြိုက်တယ်ဘာဖြစ်လဲအလုံးနေနဲ့ဒီနေ့ share ဝင်သမားစီးပွားသမားတွေလှုပ်ဆောင်ရမယ့်ချက်ဖြစ်ပါတယ် share ဝင်ပြီးတော့ကိုကနေပြီးတော့ novel တွေမှာဆက်ဆက်မောစီးပွားမှာကိုက250PV ထောင်ပတ်ဝင်ကြေးလေးဝယ်ယူစားသုံးသွားရင်းနဲ့ကိုမှာအကျိုးခံစားခွင့်ဝင်ငွေ6လမ်းပြန်ပေါင်းတဲ့နိုင်ငံခြားလက်ခီဆိုပြီးတော့ကိုမှာလိုက်ပါခွင့်ရရှိမှာဖြစ်တယ်ခင်ဗျာဒါဆိုမိတ်ဆွေတို့အလုံးနေဒီနေ့250PV ကျွန်တော်တထောင်ကျော်ပတ်ဝင်ကြေးလေးဝယ်ပြီးတော့ကိုမှာကိုစူးစမ်းရင်စူးစမ်းတော့ဝင်ငွေရရှိနေဝင်ငွေ6လမ်းတည်းတော့မှာအကျိုးခံစားမှာမကောင်းလားအရန်ကောင်းတာဗောဘာဖြစ်လို့လဲအပြင်မှာကျွန်တော်စီးပွားလုပ်တယ်ဆိုရင်ပြန်လှည့်ပြီးတော့ကျွန်တော်ရင်းနှီးရတာကအများကြီးလေဒီနေ့ဒီနေရာမှာကျွန်တော်ထောင်ပတ်ဝန်းကျင်လေးကိုသုံးနေတဲ့ပစ္စည်းလေးတွေကိုပဲဝယ်သုံးရင်းနဲ့ပြန်လှည့်ပြီးရအောင်ဆိုမကောင်းလားမှန်ပါဘူးတချို့လူတွေကဒီနေရာမှာတွေးနေလိမ့်မယ်ဟေး1200 1300ဆိုတော့ငါတထောင်ပတ်ဝန်းကျင်ဝယ်ရမယ်ဆိုတော့ငါမှပိုက်ဆံရရင်တလောက်ဟိုလောက်ဒီလောက်ပဲဒါပေမဲ့ तू ပြောထားတာကဝင်ငွေ6လမ်းကိုစူးစမ်းရင်စူးစမ်းတော့ရနိုင်တဲ့ဝင်ငွေ6လမ်းဥပမာဗောကျွန်တော်တလောက်ဝင်ငွေ8000ပဲရတယ်ဆိုရင်အဲ့ဒီ8000ပဲတဲ့ကနေကျွန်တော်တွေတထောင်ပျော်ပတ်ဝန်းကျင်လေးမဝယ်နိုင်ဘူးလားဒါဆိုရင်အားလုံးနေကိုယ့်ရဲ့ကတ်အိတ်ထက်ကစိတ်เสียလို့လားခင်ဗျမလို့ဘူးမလို့ဘူးဒါဆိုရင်ဒီအားလုံးနေဒီ3ချက်လောက်ကိုလုံနိုင်ကြလားခင်ဗျလုံနိုင်ပါတယ်သင်ချာတဲ့လူတိုင်းလုံနိုင်တယ်ဒါကြောင့်ဆက်ဆက်မောစီးပွားဟာကျွန်တော်စီးပွားလုပ်ချင်တဲ့လူငယ်တွေအတွက်ဆိုရင်အကောင်းမွန်ဆုံးခွင့်လန်းဖြစ်ပါတယ်ခင်ဗျโอเคဒါဆိုရင်အားလုံးနေကျွန်တော်တို့ဝင်ငွေ6လမ်းပြီးသွားပြီဆိုတော့ sorry ဒီနေ့3ချက်စတင်ချင်ကျွန်တော်ပြီးသွားပြီဆိုတော့ဝင်ငွေ6လမ်းကိုရရှိနိုင်တဲ့ပိုင်းဒါဆိုရင်နံပါတ်1ဝင်ငွေသွားမယ်ခင်ဗျเนาะအဲနံပါတ်1ဝင်ဝင်လက်လီအမြန်လိုပဲခေါ်ပါတယ်ဒါတော့ဇေယောင်းနာဝါသနာပါတဲ့သူတွေဒီတော့ဇေယောင်းနာဝါသနာပါတဲ့တွေရှိလားခင်ဗျာရှိပါတယ်အေးအားလုံးနေနဲ့တေချာတာတို့ကတော့တချို့ဆိုရင်ကျွန်တော်မကြိုက်ဘူးကျွန်တော်စတင်ပြီးတော့ဝင်ရောက်လောက်ကင်တော့ကျွန်တော်မကြိုက်ဘူးဒီတော့ဇေယောင်းနာဝါသနာမှာပါတဲ့သူတွေရှိလားခင်ဗျာရှိရင်လက်ထောက်ကြည့်ပါဦးအဲဒါဆိုရင်တချို့လူတွေကဇေယောင်းနာလဲဝါသနာလဲမပါဘူးတချို့လူတွေကဝါသနာလဲပါတယ်ဝါသနာလဲမပါဘူးလက်လည်းမထောင်အောင်
อารมณ์นี่แหละถ้าสมมุติอเลจ้ามาနေดาล่ะครับถ้าบิ่มอารมณ์นี่แหละทีนี้เราดิဈေးရောက်တာဝါသနာမပါဘူးလို့ပြောပေးမယ်ကိုယ်မှာရှိတဲ့ရတော့ရောင်းနေတာမဟုတ်လားသိချာတယ်နော်ဟုတ်လားကိုယ်မှာရှိတဲ့ရောင်းနေကြတာမဟုတ်လားကိုယ့်ရဲ့ချိန်တွေကိုပြောတာပါအားလုံးနေနဲ့ဟုတ်လားခင်ဗျာကိုယ့်ရဲ့ချိန်နဲ့ကိုယ့်ရဲ့ခွန်အားတွေရောင်းနေကြတာမဟုတ်လားဒါဆိုရင်အားလုံးနဲ့ဒီနေ့တစ်ချက်ကြည့်လိုက်မယ်ဆက်ဆက်မုံကုန်နဲ့ကျွန်တော်တို့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိအမြင့်ဆုံးနေပေးထားတယ်ပစ္စည်းကြောင့်ပြောသွားတဲ့အထက်မှာပစ္စည်းမျိုးစားအောက်စုပေါင်း6အောက်စုရှိတယ်ဟုတ်လားပစ္စည်းပေါင်းကျွန်တော်တို့80ကျော်80နီးပါးတော့မှရှိတာဖြစ်ပါတယ်ဒါဆိုမိတ်ဆွေတို့မြင်အောင်ကြည့်လိုက်ဒီနေ့ဆက်စမောကောမှာရှိတဲ့ပစ္စည်းတိုင်းဒီကိုကိုရောင်းခွင့်ပေးထားတယ်ပြီးရင်အမျက်လည်းပြန်ပြီးတော့ပေးထားတယ်ဆိုရင်300ဘဲနဲ့ကျွန်တော်တို့သင်းဝင်လိုက်တာကိုမှာဈေးဆိုင်တစ်ခုပိုင်ဆိုင်သွားတာမတူဘူးလားတူပါတယ်အပြင်မှာကျွန်တော်တို့အဲ့မှာဈေးဆိုင်တစ်ခုသင်းဥမာထားပါတော့ဘန့်ငွေတစ်သိန်းဈေးဆိုင်တစ်ခုဖွင့်ထားမယ်အဲ့ဒီဈေးဆိုင်မှာတင်ထားတဲ့ပစ္စည်းတွေရောင်းလို့မကောင်းဘူးဆိုရင်ရောဘယ်လိုလုပ်မလဲကိုမှာအကျိုးများရှိပါမလားမရှိဘူးအဲ့ဒီပစ္စည်းတွေကောင်းရင်တခြားမှာတစ်ခါပြန်ပြီးတော့သွားဝယ်ပြန်တင်ရောင်းရတယ်မဟုတ်လားတူပါတယ်ကိုအမျက်ငွေရဖို့ပဲရောင်းရတယ်လေဒါမဲ့ဒီနေ့ဆက်စမောစီဘွားမှာ300ဘယ်နဲ့သင်းဝင်လိုက်တာနဲ့ပစ္စည်းတွေလည်းဘာမှတစ်ခုမှပူစရာလည်းမလိုဒိုက်ကောင်မှလည်းပူစရာကိုယ့်ကိုပြန်လဲပြီးတော့ရောင်းချခွဲပေးတာမကောင်းဘူးလားမကောင်းပါဘူး300ဘယ်နဲ့သင်းဝင်လိုက်တာနဲ့အခုကိုယ့်မှာဈေးဆိုင်ကြီးကြီးတစ်ခုပိုင်ဆိုင်သွားတာနဲ့တူပါတယ်ခင်ဗျဟုတ်တော့ဟုတ်ဒါဆိုအလုံးနေနဲ့ဒီနေ့လက်လိမြတ်မှာဥပမာနေနဲ့ဒီနေ့ကျွန်တော်ကတော့မိုးခေါ်လခြင်းနော်မိုးခေါ်လခြင်းနဲ့ဥပမာပေးထားတယ်ကျွန်တော်မိုးခေါ်လခြင်းကတကယ်လို့ကိုယ်မန်ပါဝင်ပြီးတော့ဝင်မယ်ကိုယ့်ရဲ့မန်ပါအကောင့်နဲ့ဝင်မယ်ဆိုရင်ထောင်နဲ့90ပဲသူရဲ့ဖားမဒီဘူးမှာတခါတည်းသူကပြထားပေးတယ်ခင်ဗျ1500ပြန်လဲပြီးတော့1500နဲ့ပြန်ပြီးတော့ရောင်းလို့ရတယ်ဒါဆိုရင်ကျွန်တော်ထောင်နဲ့90နဲ့ယူပြီးတော့1500နဲ့ပြန်ပြီးတော့ရောင်းမစင်တဘူးရောင်းရရင်ဘယ်လောက်ရမလဲခင်ဗျ430ဘတ်တော့မှအမြန်ရရှိနိုင်မှာဖြစ်ပါတယ်မကောင်းဘူးလားမကောင်းပါဘူးတနေ့လုံးလောက်တာကျွန်တော် 300 ကျော်ပဲရဒီနေ့မိုးခေါ်လဲခြင်းလေးတစ်ဖာရောင်းလိုက်တာနဲ့430ဘတ်အမြန်ရနေပြီလေဟဲ့ဒါဆိုရင်အားလုံးနေနဲ့တစ်လအတွင်းမှာကိုကလက်ရှိလောက်လောက်ရင်းနဲ့ကိုကနေပြီးတော့စူးစမ်းပြီးတော့ရောင်းသွားမယ်တစ်လအတွင်းမှာ10ဘူးတော့မှရောင်းရမယ်ဆိုရင်ဘယ်လောက်ရနိုင်လဲ4000နဲ့100ဘတ်တော့မှအများရှိမှာကောင်းလားမှန်ပါဗျာအရန်ကောင်းတယ်ပြောချင်တာကဒီနေ့မိုးကော်လေးချင်းရောင်းရမယ်လို့ပြောတာမဟုတ်ဘူးစိတ်နေတဲ့တဲ့ပစ္စည်းတွေကိုရောင်းမယ်ဆိုရင်ကိုတို့အတွက်ဒီနေ့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းကိုဆက်ဆက်မကုန်မနေနေပေါ့အမြတ်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာဒါကလည်းကိုလက်ရှိလုံးနဲ့တွဲပြီးတော့ကိုအားလဲတဲ့အချိန်မှာကိုရဲ့ပတ်ဝန်းကျင်မှာလိုအပ်တဲ့သွားတိုက်စေမျက်နှာတက်စေရေချိုးဆွဲပကံစီဘာပဲဖြစ်ကိုရောင်းမယ်ဆိုရင်ရောင်းသလောက်ကိုမှကိုစူးစမ်းရင်စူးစမ်းလောက်အမြတ်ငွေရရှိနိုင်တဲ့နံပါတ်1ဝင်ငွေပဲဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုအားလုံးနေနဲ့နံပါတ်1ဝင်ငွေဟမ်နံပါတ်1ဝင်ငွေမိတ်ဆက်စုကြီးတဲ့เนาะအားလုံးနေနဲ့ဒီနေရာမှာကျွန်တော်လဲစတင်ဝင်ရောက်လောက်ခဲ့เนาะဟေးမိတ်ဆက်စုကြီးဆိုတော့ငါသူများတို့သွားပြီးတော့မိတ်ဆက်ရမှာလားဗောနော်เนาะဒါကိုတို့နည်းနည်းလေးတော့စိတ်ထဲမှာဟိုဂယုတ်ခရရဖြစ်စေတယ်အမ်တိချာတာကိုကလေမိတ်ဆက်စုကြီးငါသူများတို့သွားပြီးတော့မိတ်ဆက်ရမှာလားမဟုတ်ပါဘူးเนาะဒီနေ့ဆက်ဆက်မော်စီဘွားမှာကိုနဲ့စိတ်တူတဲ့သူတွေဒီကတော့ကိုခွင့်လန်းပေးခြင်းတဲ့သူတွေကိုလိုမျိုးအောင်မြင်ခြင်းတဲ့သူတွေကိုဒီနေ့အခွင့်လန်းပေးလို့ရတယ်အခွင့်အလမ်းပေးရင်လည်းကိုယ့်အတွက်အကျိုးမြတ်ပြန်လဲပြီးတော့ရရှိနိုင်တဲ့ဝင်ငွေပဲဖြစ်ပါတယ်။ဒါမဲ့ဒီနေရာမှာဒီမိတ်ဆက်စုကြီးမှာကိုယ့်မှာအကျိုးခံစား권ရဖို့ဆိုရင်တော့ကိုကိုယ်တည်းကနေရှယ်ယာဝန်တစ်ခုတော့ဖြစ်ဖို့လိုအပ်တယ်။နော်ရှယ်ယာဝန်တစ်ခုတော့ဖြစ်ဖို့လိုအပ်တယ်။ဒါကြောင့်အလုံးအနေနဲ့ဒီနေ့ဆက်ဆက်မော်စီဘွားရဲ့မှာကိုကိုယ်တိုင်ဝင်ရောက်ပြီးတော့လောက်ကင်မယ်။အခုလိုမျိုးပေါ့ဝင်ရောက်ပြီးတော့လေ့လာပြီးတဲ့အချိန်မှာကိုယ်သဘောမကျရင်လောက်ပါမလား။မလောက်ဘူး။ကိုယ်သဘောကျလို့ဒီစီဘွားမှာကိုလောက်နိုင်လို့ဝင်ရောက်ပြီးတော့ကိုကလောက်ကင်မယ်ဆိုရင်သေချာတာတခုတော့ကိုသူများကိုလည်းပြန်ပြီးတော့မပြောပြရဲဘူးလား။ကိုမကြိုက်ဘူးဆိုတော့ကိုလည်းလောက်မအောင်တကယ်လို့ကိုကြိုက်တယ်ဆိုရင်ကိုသူများကိုလည်းပြောပြပေးရတယ်။ဒါဆိုရင်ထားပါတော့ဒီနေ့ကိုကနေပြီးတော့ကိုရဲ့တငယ်ချင်းတယောက်ကိုပြောပြပေးလိုက်မယ်။အခွင့်အလမ်းပေးလိုက်မယ်ပေါ့။သူပဲလာမေးသည်ဖြစ်ပါစေကိုကနေသွားပေးသည်ဖြစ်ပါစေ။ထားပါတော့သူ့ရဲ့နာမည်ကိုကျွန်တော်ကိုအေလို့နာမည်ပေးလိုက်မယ်။ကိုအေကိုသွားပေးတဲ့အချိန်မှာကိုအေကလည်းဒီစီဘွားရဲ့မှာသူလည်းလာပြီးတော့လေ့လာတယ်လာပြီးတော့အခုလိုမျိုးတင်ယူတယ်။တင်ယူပြီးတဲ့အချိန်မှာသူလည်းသဘောကျတယ်။သဘောကျလို့သူကိုယ်တိုင်ဆက်ဆက်မော်စီဘွားမှာမိတ်ဆွေတို့လိုမျိုးပဲသူလည်း300ဘက်နဲ့တင်ဝင်ပြီးတော့အဲ့ဇက်တီ3000ပြီမှန်းနဲ့သူလည်းဝင်ရောက်ပြီးတော့ဆက်ဆက်မော်စီဘွားမှာလောက်ကင်တယ်။ तू ဘာကြောက်လောက်ကင်တာလဲခင်ဗျ။ तू ဆက်ဆက်မော်စီဘွားခွင့်လန်းကို तू ကြိုက်လို့ဝင်ရောက်ပြီးတော့လောက်ကင်တယ်ဟုတ်လား။ဟုတ်ပါဘူး။မိတ်ဆွေကိုဆက်ဆက်မော်ကုမ္ပဏီထပ်မှန်ပြီးတော့အဲ့ဒီ3000ပြီမှ30ရာခိုင်နှုန်းဒီ900ဘက်ကိုမိတ်ဆွေကုမ္ပဏီကနေဂျိုးခံစားခွင့်ပေးတယ်ခင်ဗျ။မကောင်းလား။ဟုတ်ပါဘူး။ तू ပေးရတာမဟုတ်ဘူးနော်။ကုမ္ပဏီကမိမိကိုဘာကြောက်ပေးတာလဲ။မိမိဒီဆက်ဆက်မော်ကုမ္ပဏီရဲ့ share ဝင်စီဘွားတမတယောက်ဖြစ်လို့ကိုဂျိုးခံစားခွင့်ပေးတာ။ဟုတ်တယ်နော်။အဲ့လိုမျိုးကိုကိုတိုင်းဓာတ်ရိုက်မိတ်ဆက်တို့ကော်မတီကကိုယ့်ရဲ့ generation 1ကိုယ့်ရဲ့ G1 လို့သတ်မှတ်ပေးတာပဲဖြစ်ပါတယ်မိတ်ဆက်တို့အားလုံးနေတဲ့တလအတွင်းမှာကျွန်တော်ကကတ်သက်ရှိလားဘယ်နှယောက်မိတ်ဆက်ကတ်သက်မရှိပါဘူးခင်ဗျမိတ်ဆက်တို့အားလုံးနေဒီနေ့အကတ်သက်မရှိကိုစူးစမ်းရင်စူးစမ်းလို့ရရှိနိုင်တဲ့ဝင်ငွေဖြစ်ပါတယ်ဒါဆိုရင်တယောက်မှာ900 10ယောက်ဆိုရင်9000မိတ်ဆက်တို့ဘယ်လောက်ထိမိတ်ဆက်နိုင်လဲဘယ်လောက်ထိကိုခွင့်လန်းပေးနိုင်လဲကိုစူးစမ်းရင်စူးစမ်းလို့ရမယ်ကိုမစူးစမ်းရင်တော့မရဘူးဗောနော်ဒါပေမဲ့ဒီနေရာမှာနောက်ထပ်တစ်စစ်လည်းပေးထားပါသေးတယ်အဲ့ဒါပါလဲဆိုတော့တကယ်လို့ DC ဘွားမှာကိုအေကသူ့ကိုယ်တိုင် DC ဘွားကိုသဘောကျတိုင်းတက်လို့သူဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင်
ตัวอะไรทําไปแล้วนอกแต่ตัวเยตังเงินขึ้นแล้วไม่ไปหูล่ะไปมาเบ้เข้าใจมั้ยล่ะถ้าส่วนกูไอ้ย่านี่ไปแล้วทําไปแล้วตัวเยตังเงินกูบีโอทําไปแล้วขึ้นแล้วไปมั้ยจีวันก็นี่ไม้เสร็จตัวเราจีดูโลขอได้ครับเนี่ยถ้าส่วนดีนี่กูไอ้ไม้เสร็จแล้วได้กูบีจีวันก็นี่ไม้เสร็จแล้วจีดูดิไม้เสร็จก็ตีได้ตัวแล้วขึ้นနိုင်တယ်ไม่ตีได้ตัวแล้วขึ้นနိုင်มาဒါပေမဲ့ဒီနေ့ကိုအိမ်မိုက်ဆက်လိုက်တဲ့ကိုဘီကလည်းဆက်မောစီဘွားမှာသူ့ကိုယ်တိုင်လေးလာပြီးတော့သူ့သဘောကြားချက်နဲ့တက်လို့သူ့ကိုယ်တိုင်300ပဲနဲ့သိမ့်ဝင်ပြီးတော့ exactly 3000 ပြမနဲ့ဝင်ရောက်ပြီးတော့လောက်ကင်လိုက်မယ်ဆိုရင်မိုက်ဆရိုကိုထပ်မှန်ပြီးတော့ဒီနေ့ကိုဘီကနေပြီးတော့10000ရာခိုင်နှုန်း300ပဲကိုမိုက်ဆရိုကုမ္ပဏီကကြိုးခမ်းစားွက်ပေးပါတယ်ခင်ဗျာဒါဆိုရင်ဒီနေ့ကိုဘီဒီမိုက်ဆရိုတီးတဲ့သူလည်းဖြစ်နိုင်တယ်မတီးတဲ့သူလည်းဖြစ်နိုင်တယ်ဒါပေမဲ့တီးသည်ဖြစ်စေမတီးသည်ဖြစ်စေမိုက်ဆရိုကြိုးခမ်းစားွက်ပေးတယ်မကောင်းဘူးလားအရန်ကမကောင်းတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာတော့ရှယ်ဝင်သေးစားနဲ့ရှယ်ဝင်ကြီးစားကွာခြားချက်တော့ရှိတယ်ခင်ဗျအဲ့ဒါပါလဲဆိုတော့တကယ်လို့မိတ်ဆွေတို့သားလင်စူပါဝိုင်ဇာရှယ်ဝင်သေးစားနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမယ်ဆိုရင်မိတ်ဆွေတို့ရဲ့ဒိုက်ရိုက်မိတ်ဆက် G1 ဖြစ်တဲ့ကိုအေစစ်ပဲအကျိုးခံစားခွင့်ရတယ်ကိုဘီစစ်မှမရတော့ဘူးမိတ်ဆွေတို့ကဒီနေ့အိုက်ဇက်ဒီလိုခေါ်တဲ့ရှယ်ဝင်ကြီးစားနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမှသားလင်မိတ်ဆွေတို့ရဲ့ဒီနေ့မိတ်ဆက်လိုက်တဲ့ကိုအေကိုအေကနေမိတ်ဆက်လိုက်တဲ့ဒီနေ့ကိုဘီမာရော20စလုံးအကျိုးခံစားခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျဒါကြောင့်မိတ်ဆွေတို့စူပါဝိုင်ဇာနဲ့အိတ်စိတ်ဒီမိတ်ဆွေတို့ကြိုက်နှစ်တက်တဲ့အရာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့ရပါတယ်။ဒါပေမဲ့အကျိုးခံစားခွင့်ကတော့ကျွန်တော်တို့ရရှိတဲ့နေရာမှာကြွားချမှုရှိတာဖြစ်ပါတယ်ခင်ဗျာနော်။ Okay ဒါဆိုရင်အားလုံးနေနဲ့ဒီဝင်ငွေကလည်းကိုရရှိထားတဲ့ခွင့်လန်းကိုရဲ့ပတ်ဝန်းကျင်မှာကိုအနေနဲ့အားလက်တဲ့ချိန်မှာကိုရဲ့တငယ်ချင်းတို့ခွင့်လန်းပေးနေရရှိနိုင်တာပဲမဟုတ်လား။မှန်ပါတယ်။အကသမရှိရရှိနိုင်တယ်ခင်ဗျာ။ကိုစူးစမ်းအကျိုးစားလို့ရတဲ့နံပါတ်1ဝင်ငွေဖြစ်ပါတယ်။ထပ်မှပြီးတော့ကျွန်တော်တို့နံပါတ်3ဝင်ငွေနော်။အဲနံပါတ်3ဝင်ငွေကတော့နည်းနည်းလေးတော့ကျွန်တော်တို့နော်နံပါတ်လေးကတော့နည်းနည်းလေးနော်ဟိုကိုပြောမယ်သဘောကျဖို့ကောင်းတယ်ကြက်မွေးထောက်စုကြီးတဲ့ဟုတ်တယ်နော်ကြက်မွေးထောက်စုကြီးလေဒါဆိုအားလုံးနေနဲ့ဒီနေ့ကြက်မွေးထောက်စုကြီးဆိုတော့မိတ်ဆွေတို့ဒီနေရာလေးမှာတည်တည်ကြာနားထောင်မယ်ဘာဖြစ်လဲဆိုတော့ဒီဝင်ငွေကျွန်တော်အရန်သဘောကျတယ်နော်ဘာဖြစ်လို့သဘောကျလဲဆိုတော့လည်းတည်တည်ကြာနားထောင်မယ်နော်ဒီနေ့အရင်ဆုံးနေနဲ့မိတ်ဆွေတို့ကြက်ဖြစ်ဖို့အတွက်လို့လေကြက်မွေးထောက်စုကြီးဆိုတော့ဟုတ်လားကိုကိုလည်းအရင်ဆုံးကြက်ဖြစ်ပြီးမှသာလင်တခြားသူတယောက်ကိုကြက်ဖြစ်အောင်ကိုကကူညီပေးလို့ရမှာလေဒါဆိုရင်အားလုံးနေနဲ့ဒီနေ့ကိုကိုတိုင်းကနေပြီးတော့ဆက်ဆက်မော်စီပွားရကျွန်တော်တို့တွေကနှစ်လိုင်းသွားစနေဖြစ်တယ်ခင်ဗျာမိတ်ဆွေတို့ဒီနေ့ဘယ်လက်နဲ့ညာလက်ရှိသလိုမျိုးဆက်ဆက်မော်စီပွားရမှာလဲဘယ်တချမ်းနဲ့ညာတချမ်းဆိုပြီးတော့ကျွန်တော်တို့ရှိတာပဲဖြစ်ပါတယ်မိတ်ဆွေတို့ဒီနေ့ဆက်ဆက်မော်စီပွားမှာဒီနေ့ကြဲဖြစ်ဖို့အတွက်ကိုကိုတိုင်ကနေပြီးတော့ထပ်မှပြီးတော့ကိုရဲ့တငယ်ချင်းနှစ်ယောက်ကိုသွားပြီးတော့အခွင့်အလမ်းပေးလိုက်မယ်မိုက်ဆက်ပေးမယ်ပြောပြပေးမယ်ပေါ့နော်အဲ့ဒီမှာတို့တွေကလာပြီးတော့လစ်လာတယ်ဒီစီပွားမှာလာပြီးတော့လစ်လာပြီးတဲ့အချိန်မှာဒီနေ့နော်တို့ကိုယ်တိုင်လည်းသဘောကျချက်နဲ့တက်လို့ဆက်ဆက်မော်စီပွားမှာတို့တွေဝင်ရောက်ပြီးတော့လောက်ကင်မယ်အဲ့ဒီအချိန်မှာကိုကတို့ကိုဘယ်တယောက်ညာတယောက်ချပေးလိုက်မယ်ဒါပါတော့တို့ရဲ့နာမည်ကိုတော့ကိုအိနဲ့ကိုဘီလို့နာမည်ပေးလိုက်မယ်မြဒါဆိုမိတ်ဆွေတို့ဒီနေရာမှာမြင်ပြီးတော့ကြည့်ရမှာကတကယ်လို့ဒီနေ့မိမိကလည်း exactly မိမိရဲ့အောက်မှာဝင်လာတဲ့နှစ်ယောက်ကလည်း exactly ဆိုရင်မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီရရော exactly ကျယ်ပြည့်သတ်မှတ်ပေးတယ်ခင်ဗျအင်္ဂလိပ်လိုနဲ့ဆိုတော့ exactly star ပေါ့နော်အဲအဲ့လိုမျိုးသတိကံပုံစံလေးဖြစ်သွားမယ်ဆိုရင်ဒါဆိုမိတ်ဆွေတို့ဒီနေ့ကျယ်ပြည့်ပုံကိုဒီနေ့သဘောပေါက်တယ်နော်ဒါဆိုရင်ဒီနေ့ကိုကနေပြီးတော့ဒီနေ့ကျယ်ဖြစ်သွားတာနဲ့ကိုကကျယ်မွေးထောက်စုကြီးဝင်ွေတော့မရသေးဘူးမရသေးဘူးကိုဘာလို့ရမှာလဲကိုလိုမျိုးဒီနေ့ကိုခေါ်လာတဲ့သူကိုကျယ်ဖြစ်အောင်ကူညီပေးရမှာဖြစ်ပါတယ်ခင်ဗျနော်ဒါဆိုရင်ကြယ်ဖြစ်အောင်ကူညီပေးမယ်ဆိုတော့ကိုကအဲ့ဒီလိုသွားပြီးတော့ဘယ်နဲ့ညာလူချပေးရမှာလားအဲ့ဒီလိုမျိုးမဟုတ်ပါဘူးနော်ဒီနေ့မိတ်ဆွေတို့အနေနဲ့ဒီနေ့ကိုအိမ်နဲ့ကိုပြီးသည်ဒီစီးပွားခွင့်လမ်းမှာသူတို့ခုနလိုမျိုးထိုင်းပန့်ွယ်14000 15000နဲ့အိတ်စိတ်ဒီဝင်ရောက်ပြီးတော့လောက်ကင်နေဆိုတာသူပက်ဆန်ပေါ်လို့ဝင်ရောက်လောက်ကင်တာလားမဟုတ်ဘူးသူတို့တွေလည်းအခုလိုမျိုးလက်ရှိလုံးနဲ့တွဲပြီးနောက်ထပ်ဝင်ွေလိုချင်လို့သူတို့လည်းဝင်ရောက်ပြီးတော့လောက်ကင်တယ်ဒါဆိုရင်သူတို့လည်းဒီနေ့ကြယ်ဖြစ်ဖို့တော့မစိုးစားဘူးလားစိုးစားမှာပဲဒါဆိုရင်ကိုအိမ်ကလည်းသူကြယ်ဖြစ်ချင်တဲ့အတွက်ဟုတ်လား तू ကလည်းထပ်မှန်ပြီးတော့သူ့ရဲ့တငယ်ချင်းနှစ်ယောက်သွားပြီးတော့မိတ်ဆက်လာမယ်။ဒါပါတော့ဥမာနေကျွန်တော်ကိုအိနဲ့ကိုအိ1နဲ့ကိုအိ2လို့ကျွန်တော်နာမည်ပေးလိုက်မယ်။ဒီနေရာလေးမှာမိတ်ဆက်လို့သိရမှာကဒီနေ့ကိုအိဒီဒီစီးပွားမှာ तू စ조사ချင်လို့ तू ကိုယ်တိုင်ဒီနေ့ကြယ်ဖြစ်ချင်တဲ့အတွက် तू တငယ်ချင်းသွားပြီးတော့ခွင့်လန်းပေးတယ်။ဒါဆိုရင်ကိုအိဒီစတင်ပြီးတော့ဝင်ရောက်ပြီးတော့လောက်ကင်တဲ့အချိန်မှာကိုအိဒီဒီစီးပွားနဲ့ပတ်သက်ပြီးတော့ तू အကောင်လုံးကိုရှင်းပြပေးလို့တတ်ပါမလား မတတ်ဘူး။အဲ့ဒီနေရာမှာမိတ်ဆက်လို့လောက်ရမှာကမိတ်ဆက်လို့ခေါ်လာတဲ့ကိုအိခေါ်မိတ်ဆွေတို့မိတ်ဆက်ထားတဲ့ကိုအေခေါ်လာတဲ့ကိုအေ1နဲ့ကိုအေ2ကိုမိတ်ဆွေကသွားပြီးတော့ကူညီပေးရမှာဘယ်လိုမျိုးကူညီပေးရမှာဆိုတော့သွားပြီးတော့ဒီစီးပွားနဲ့ပတ်သက်ပြီးတော့ရှင်းပြပေးရမှာတင်ပြပေးရအဲ့လိုရှင်းပြတင်ပြပေးလို့ကိုအေ1နဲ့ကိုအေ2ကလည်းဒီစီးပွားမှာသူတို့ကိုယ်နဲ့သဘောကျချက်နဲ့တက်ပြီးတော့300ပဲနဲ့တင်ပြီးတော့ exactly နဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင်ကိုအေရဲ့အောက်မှာကိုအေ1နဲ့ကိုအေ2တို့ဘယ်တယောက်ညာတယောက်ချပေးလိုက်မယ်ဒါဆိုရင်ကိုအေလည်းကျယ်မဖြစ်သွားဘူးလားခင်ဗျအေးဒါကြောင့်ဒီစီးပွားမှာကိုကစတောင်းမွေးထုတ်စုကြည့်မှာကိုဝင်ငွေလိုချင်တယ်ဆိုရင်ကိုရဲ့ direct message G1 ခေါ်လာတဲ့ဒီတူးတွေအဲ့ဒီလူတွေကိုကိုကနေပြီးတော့ကုညီရှင်းပြပေးရမှာဖြစ်ပါတယ်ဟုတ်တယ်နော်ဒါဆိုရင်ဒီနေ့ကိုကြက်တလုံးမွေးထောက်လိုက်ပြီဆိုတော့ဆက်ဆက်မောက်ကမိတ်ဆွေတို့ထပ်မှန်ပြီးတော့ကြီးလိုက်တယ်စူပါဝိုင်ဇာလား exactly လားတကယ်လို့စူပါဝိုင်ဇာနဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်မိတ်ဆွေတို့ super star ဖြစ်နေမယ်ဆိုမိတ်ဆွေ400ပဲရမယ်ကြက်မွေးထောက်စုကြီးနေနဲ့
တကယ်လို့မိတ်ဆွေတို့ကဒီနေ့ exact ဒီနေ့ဝင်ရောက်ပြီးတော့လောက်ကြမယ်ဆိုရင်1800ပဲရမှာခင်ဗျမကွာချောက်လားမိတ်ဆွေတို့ share ဝင်တဲ့အချိန်မှာကိုယ်ကြိုက်နေတဲ့တာနဲ့ဝင်ရောက်ပြီးတော့လောက်ကြလို့တော့ရတယ်ကွာချောက်မှုတော့ရှိပါတယ်ခင်ဗျဟုတ်တယ်နော်ဒါဆိုအလုံးအနေနဲ့ဒီနေ့ကျဲတလောင်းမှာကျွန်တော်တို့ဘယ်လောက်ကွာလဲခင်ဗျအဟိုကျွန်တော်တို့နေ1000တောင်မှကွာတယ်နော်ဒါဆိုအလုံးနဲ့ဒီနေ့ကျွန်တော်မေးကြည့်မယ်ဆက်ဆက်မော်စီဘွားမှာ supervisor နဲ့လောက်ကြမလား exact နဲ့လောက်ကြမလားခင်ဗျတခြားတာတော့မိတ်ဆွေတို့ကြိုက်နေတဲ့တာနဲ့ရွေးချယ်ပြီးတော့လောက်လို့ရပါတယ်အလုံးနေနဲ့ဒါကြောင့်ကိုကျဲတလောင်းမွေးထောက်မယ်ဆိုရင်1800ရမယ်ဒီနေရာမှာကိုပဲရတာလားမဟုတ်ပါဘူးဒီနေ့ကိုအေမိုက်ဆက်လာတဲ့ကိုအေခွင့်လန်းပေးလာတဲ့ကိုအေ1ကလည်း exactly ကိုအေ2လည်း exactly ဆိုရင်ကိုအေလည်းဝင်ဝင်မရဘူးလားဘယ်နေရာမှာရလဲဆိုတော့နံပါတ်1မိုက်ဆက်စုကြည့်ပါလေဟုတ်လားခင်ဗျတယောက်မှာဘယ်လောက်လဲ900ပဲနှစ်ယောက်ဆိုတော့1800ဒါကြောင့်ဒီစတားမွေးထောက်စုကြည့်ဝင်ဝင်ကျွန်တော်ဘာကြောင့်ကြိုက်တယ်လို့ပြောတာလဲဆိုတော့ကိုခေါ်လာတဲ့သူကို1800ပဲဝင်ဝင်ရအောင်ကူညီပေးရင်ကိုလည်း1800ပဲဝင်ဝင်ရတယ်ခင်ဗျမကောင်းလားဒါကြောင့်အလုံးနေနဲ့ဒီနေ့ကိုခေါ်ကိုတည်းရဲ့မိတ်ဆက်လာတဲ့သူဝင်ငွေရအောင်ကိုကူညီပေးကိုလည်းဝင်ငွေရမယ်ဟုတ်တယ်နော်โอเคဒါဆိုအလုံးနေနဲ့ဒီနံပါတ်3စတားမွေးထုတ်စုကြည့်ရလဲကိုစူးစမ်းရင်စူးစမ်းလို့ရရှိနိုင်တာပဲဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုအလုံးဝင်ငွေပြန်လန်းပြီးသွားပြီလဲဝင်ငွေ3လန်းပြီးသွားပြီဒါဆိုရင်အဲ့ဒီဝင်ငွေ3လန်းမှာနံပါတ်1လက်လီအမြတ်နံပါတ်2မိတ်ဆက်စုကြည့်နံပါတ်3စတားမွေးထုတ်စုကြည့်ဟုတ်လားဒီဝင်ငွေတွေအလုံးဟာဆိုရင်တော့ကိုစူးစမ်းနေတဲ့ချိန်ကြရင်တော့ရမယ်ဒါမဲ့မိတ်မဆက်တော့ရင်ဝင်ငွေများတော့ဈေးမရောက်တော့ရင်ဝင်ငွေများတော့ဒီနေ့စတားမွေးထောက်မွေးမထောက်တော့ရင်ဝင်ငွေမရတော့ဘူးဒါမဲ့အလုံးနေနဲ့ဒီနေ့ကိုလိုချင်တာကဒီနေ့ company ကြောင်းထဲမှာပြောသွားတယ်ဘာဝင်ငွေလိုချင်တာလဲဖက်စင်ခန်းဝင်ငွေဖက်စင်ခန်းဝင်ငွေကိုရဖို့ဆိုရင်ဒီနေ့နံပါတ်၄သင်ပွဲစုကြည့်ကိုချက်ချာလေးနားထောင်ကြမယ်အဲ့ငိတ်နေကြပြီးတော့노လို့ရပြီလားအေးအလုံးနေနဲ့ဒီနေ့ကူညီပေးကြမယ်နော်ကျွန်တော်တို့မြန်မာပြည်သားချင်းချင်းအဲ့ငိတ်နေရင်ကူညီပေးကြပါဖုံးစော့နေလဲတငယ်တငယ်မစော့နဲ့မစော့နဲ့အခွင့်အလမ်းတည်ချာနားထောင်တော့အဲအဲ့လိုမျိုးလေးကုညီပေးလို့ရမလားရပါပြီโอเคဒါဆိုအလုံးနေတည်ချာလေးနားထောင်ကြမယ်ခင်ဗျနံပါတ်၄သင်ဖွဲ့စုကြီးကဘယ်အနေတော့ဖြစ်ပေါ်လာတာလဲဟုတ်တယ်နော်နံပါတ်၄သင်ဖွဲ့စုကြီးကဘယ်အနေဖြစ်ပေါ်လာလဲအလုံးနေနဲ့တည်ချာလေးကြည့်မယ်ခင်ဗျနံပါတ်၄သင်ဖွဲ့စုကြီးကနံပါတ်3စတားမွေးထုတ်စုကြီးကနေပြီးတော့စတင်ဖြစ်ပေါ်လာတာပဲဖြစ်ပါတယ်ဒီနေ့မိတ်ဆွေတို့ exact ဖြစ်မယ်မိတ်ဆွေတို့ကိုအိမ်နဲ့ကိုဘီကိုမိတ်ဆက်လိုက်မယ်ဟုတ်တယ်နော်ကိုအေကလည်းဒီနေ့စတားဖြစ်သွားတယ်အောက်မှာကိုအေ1နဲ့ကိုအေ2ဒီနေ့ကိုဘီကလည်းစတားဖြစ်သွားတယ်ကိုဘီ1နဲ့ကိုဘီ2ဒါဆိုအလုံးနေနဲ့ဒီစီးပွားရေးခွင့်လန်းမှာအဲ့လိုမျိုးစတားမွေးထုတ်စုကြီးဝင်ငွေရရှိသွားပြီဆိုရင်သိချတဲ့ကိုအိနဲ့ကိုဘီကလည်းတို့တွေကထပ်မံပြီးတော့လက်စစ်ကမိုက်မဆက်နိုင်ဘူးလားမဆက်နိုင်ဘူးဒီဘက်ချာမှာကိုအိ1နဲ့ကိုအိ2ကလည်းတို့တွေထပ်မံပြီးတော့လက်စစ်ကမိုက်ဆက်မယ်ဟိုဘက်ချာမှာကိုဘီ1နဲ့ကိုဘီ2ကလည်းထပ်မံပြီးတော့လက်စစ်ကမိုက်ဆက်မယ်ဒါဆိုရင်လူဦးရေမများလာနိုင်ဘူးလားမများပါဘူးအဲ့ဒီလူတွေအလုံးကိုသိလားသိဘူးဒါပေမဲ့နံပါတ်၄သင်းဖွဲ့စုကြီးရဲ့အာသာချက်ကမိမိရဲ့နဝအောက်မှာမိမိရဲ့သင်းဖွဲ့အောက်မှာရှိလာရင်မိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေမိမိကိုအကျိုးခံစားခွင့်ပေးတယ်ခင်ဗျဘယ်နေရာနေပြီးတော့ကျိုးခံစားခွင့်ပေးလဲဆိုတော့အဲ့ဒီမိမိရဲ့နှဝအောက်ကတက်လာတဲ့ဗီမက်တရားနေပြီးတော့မိမိကိုအကျိုးခံစားခွင့်ပေးတယ်ဟုတ်တယ်နော်ဒါဆိုရင် तू ကဘယ်လိုမျိုးပေးလဲဆိုတော့ဒီနေ့မိတ်ဆွေတို့အနေနဲ့သိချတဲ့ကိုအေးရနေမိတ်ဆက်တဲ့ကိုအေး1ကိုအေး2ကိုအေးတွေအများကြီးထဲမှာကျွန်တော်ပြောပြပေးတဲ့လူ3မျိုးနံပါတ်1စား3သူနံပါတ်2ဈေးရောက်သူနံပါတ်3စီးပွားလုပ်ကင်တဲ့သူ तू ကဘယ်လိုမျိုးကျိုးခံစားခွင့်ပေးလဲဆိုတော့ဒီနေ့ဒီလူတွေကဥပမာနော်သူကဆက်ဆက်မော်စီဘွားမှာ300ပဲနဲ့သင်းဝင်လိုက်တယ်။သူကိုယ်တိုင်သူမှကောနံပါတ်တစ်ခုရရှိလာတယ်။သူကသွားတိုက်စစ်တပူပဲသုံးလိုက်မယ်။သွားတိုက်စစ်တပူမှာ PP 30ရှိတယ်။အဲ့ဒီ PP 30ကိုအဲ့ဒီဝယ်တဲ့သူကိုလည်းပေးတယ်။အဲ့ဒီဝယ်တဲ့သူရဲ့အထက်မှာရှိတဲ့သူကိုလည်းကုမ္ပဏီကကြိုးခံစားခွင့်ပေးတယ်ခင်ဗျ။နော်ဝယ်တဲ့သူလည်းပေးတယ်။ဝယ်တဲ့သူရဲ့အထက်မှာရှိတဲ့သူတွေအားလုံးကိုလည်းကြိုးခံစားခွင့်ပေးတယ်။ဒါဆိုရင်မိမိနဲ့ဝအောက်မှာရှိလာရင်မိမိသည်သိတဲ့သူဖြစ်စေမသိတဲ့ဖြစ်စေအကျိုးခံစားခွင့်အကောင်လုံးပေးတာဖြစ်ပါတယ်။မကောင်းလား။ဘဝချမ်းလည်းမိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေမိမိထက်ကမိမိရဲ့နှဝအောက်ကတက်လာတဲ့ပြိမှတ်တွေအားလုံးကိုမိမိကိုကြိုးခံစားဖို့ပေးတယ်။ तू ကဒီနေရာမှာဘယ်လိုမျိုးပေးလဲဆိုတော့မိမိနှဝအောက်ကနေပြီးတော့နဲတဲ့ဘက်က1000ပြိမှတ်တက်လာမယ်။များတဲ့ဘက်က1500ပြိမှတ်တက်လာမယ်ဆိုရင်မိတ်ဆွေတို့ကိုနင်းဆိုင်ကဲတဆိုင်ကဲဆိုပြီးတော့မိတ်ဆွေတို့ပက်ဆံပေးတာဖြစ်တယ်ခင်ဗျ။ तू ကဘယ်လောက်ပေးလဲဆိုရင်မိတ်ဆွေတို့ထပ်မံပြီးတော့ကြီးတယ်။ supervisor လား executive လားတကယ်လို့မိတ်ဆွေတို့က supervisor နဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကုမ္ပဏီက350ပဲပေးတယ်။နော် supervisor နဲ့ဆိုရင်နော်အဲ့ဒီနေနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားဆိုမိတ်ဆွေတို့420ပဲပေးတယ်ခင်ဗျထပ်မှန်ပြီးတော့မကွာချားဘူးလားကွာချားပါဘူးဒါဆိုရင်စူပါဝိုင်ဇာနဲ့အစီအကျွန်တော်တို့စူးစမ်းရတာကျင်တူလောက်ကင်ရတာကျင်တူကျွန်တော်မကွာချားဘူးလားကွာချားပါဘူးမိတ်ဆွေတို့ထပ်မှန်ပြီးတော့မေးကြည့်မယ်တကယ်လို့စီးပွားလောက်မဆိုရင်စူပါဝိုင်ဇာနဲ့လောက်မလားအစီအကနဲ့လောက်မလားခင်ဗျအစီအကဟုတ်ပါတယ်အစီအကနဲ့လောက်ကင်မဆိုကျွန်တော်အရန်တန်တယ်ဒီနေရာမှာနံပါတ်၄သိန်းဖွဲ့စုကြည့်မှာသူကတစ်ချိန်မဲ့ပေးတာလားတစ်ချိန်မဲ့ပေးတာမဟုတ်ပါဘူးမိတ်ဆွေတို့အမြင့်ဆုံးနေနဲ့1600ချိန်2400ချိန်ထိတော့မှာကျွန်တော်တို့ပေးထားတာဖြစ်ပါတယ်ခင်ဗျဒါဆိုရင်အလုံးနေနဲ့ဒီနေ့ဒီ1400နဲ့ကျွန်တော်တို့အမြင့်ဆုံး420နဲ့မိတ်ဆွေတို့မြှောက်လိုက်ကြည့်ဘယ်လောက်ရရှိနိုင်လဲအမြင့်ဆုံးနေနဲ့
တတန်းနဲ့8000ဘက်ဒီအမြင့်ဆုံးရရှိနိုင်တာဖြစ်ပါတယ်ခင်ဗျာဒါဆိုရင်အားလုံးနေပြပြပေးချင်တာကျွန်တော်တို့နေဒီနေ့2400ကျန်ရပြီမမိတ်ဆွေတို့ပေးတာမဟုတ်ဘူးမိတ်ဆွေတို့တကြံရရင်လည်းပေးတယ်နှစ်ကြံရရင်လည်းပေးတယ်သုံးကြံရရင်လည်းပေးတယ်ဆယ်ကြံရရင်လည်းပေးတယ်အချိန်တရာရရင်လည်းမိတ်ဆွေတို့ဒီနေ့အကျိုးခံစားခွင့်ပေးတာဖြစ်ပါတယ်မကောင်းလားဒါပေမဲ့ဒီနံပါတ်လေးသင်းဖွဲစုကြီးမှာဒီနေ့ကိုလှုပ်ဆောင်ထားတဲ့မိမိနဲ့ဝအောက်ကတက်လာတဲ့ပြည်မှာမိမိသီးတဲ့သူဖြစ်စေမသီးတဲ့သူဖြစ်စေအကျိုးခံစားခွင့်ရဖို့အတွက်မိတ်ဆွေတို့လှုပ်ဆောင်ရမယ့်ထက်ရှိပါတယ်အဲ့ဒါတော့3ချက်စတင်ခြင်းရဲ့နံပါတ်3မှာပြောပြပေးတာလဲလာစင်ကျွန်တော်တို့ဝယ်သုံးနေတဲ့ပစ္စည်းလေးကို250ဘီထောင်ဘက်ဝင်ကြလေဝယ်ယူစားသုံးရမှာဖြစ်ပါတယ်ခင်ဗျာတကယ်လို့မိတ်ဆွေတို့ကဒီနေ့ဝယ်ယူစားသုံးမှုမလုပ်ဘူးဆိုရင်ဒီဝင်ငွေ6လမ်းမှာမိတ်ဆွေတို့အကျိုးခံစားခွင့်မပေးပါဘူးဟုတ်လားဒါဆိုမိတ်ဆွေတို့အားလုံးနေဒီနေ့ဆက်ဆက်မောစီးပွားပါဒီနံပါတ်လေးသိန်းဖွဲစုကြီးမှာ10ကျန်ရမယ်10ကျန်ဆိုရင်ကျွန်တော်ဘယ်လောက်ရလဲအမြင့်ဆုံး4200ရမယ်4200ရတဲ့ပြန်လဲပြီးတော့ကျွန်တော်ဘက်ဝင်ကြည့်လေးဝယ်မယ်ထပ်မယ်တော့နောက်လာမှာ4200ရမယ်4200ရမကောင်းဘူးလားမှန်ပါဘူးဒါဆိုရင်အခုလိုမျိုးဝင်ငွေတွေအများရဖို့အတွက်ကျွန်တော်250ပြီးပြီဆိုတာခက်ခဲလားခင်ဗျာမှန်ပါဘူးတန်လားခင်ဗျာမှန်ပါဘူးကိုလိုချင်တဲ့ပစ္စည်းလေးပြန်ပြီးရမလဲမကောင်းဘူးလားခင်ဗျာမှန်ပါဘူးအရန်ကမှကောင်းပါတယ်ဒါဆိုရင်အားလုံးနေဒီနေ့ဒီနံပါတ်လေးသိန်းဖွဲစုကအခုလိုမျိုးဝင်ငွေတွေရရောတကယ်ရောရနိုင်လားထက်တူအားလုံးနဲ့လက်ပြီးတော့တွေးကြမယ်တကယ်ရနိုင်မရနိုင်ဆိုတာဟုတ်လားခင်ဗျဆက်ဆက်မောစီးပွားရကျွန်တော်တို့နှစ်လိုင်းသွားစနစ်ပဲဘယ်တစ်လိုင်းညာတစ်လိုင်းဒါကြောင့်ဆက်ဆက်မောစီးပွားရကျွန်တော်တို့ကုမ္ပဏီအကြောင်းရဲ့နံပါတ်2မှာပြောပြပေးထားတယ်အဲ့ဒါပါလေ3နှစ်မှာဒီနေ့အားလုံးနဲ့လက်ရှိလုပ်နေတွဲပြီးတော့9နှစ်ဝန်းကျင်လေးကျွန်တော်တို့စူးစမ်းပြီးတော့ဘာဖြစ်လဲအနှစ်40ဝင်ငွေပင်စင်စားခွဲရရှိနိုင်လို့ပြောထားမလားဆက်ဆက်မောစီးပွားမှာအားလုံးနေနဲ့ဒီနေ့ကျွန်တော်တို့ကျွန်တော်9နှစ်ဝန်းကျင်လေးကျွန်တော်စူးစမ်းမယ်အားလုံးနေနဲ့အများဆုံးသတ်မှတ်ထားပါနော်ဒါဥပမာနေနဲ့ဒါဆိုရင်ကျွန်တော်တို့က2လိုင်းသွားစနစ်မိတ်ဆွေတို့ကဒီနေ့ဘယ်တစ်လိုင်းညာတစ်လိုင်းမှာ2လိုင်းလုံးလဲကျွန်တော်တိဆောက်လို့ရတယ်ဘယ်ရောညာရောတိဆောက်လို့လဲရတယ်ဒါပေမဲ့မိတ်ဆွေတို့အားလုံးနေနဲ့ဒီနေ့ကိုကိုတိုင်ကဒီအရင်ဆုံးကိုမတိဆောက်မကြွန့်ကျင်သေးဘူးဆိုရင်ပထမဆုံးတစ်လိုင်းကိုလည်းအရင်ဆုံးတိဆောက်လို့ရတယ်ခင်ဗျဒါဆိုရင်ကျွန်တော်တို့9နှစ်အတွင်းမှာနော်ကျွန်တော်တို့ဘယ်မှာ3နှစ်ညာမှာကျွန်တော်2နှစ်လောက်ကျွန်တော်တိဆောက်မယ်ဥပမာနေနဲ့မိတ်ဆွေတို့ဒီနေ့ဆက်ဆက်မောစီးပွားမှာကိုကနေဝင်ရောက်ပြီးတော့လောက်ကင်တယ်ဒီနေ့မိတ်ဆွေတို့ကိုအေဘက်ချမ်းမှာအရင်ဆုံးတိဆောက်လိုက်မယ်ကိုအေကိုမိတ်ဆွေတို့အခွင့်အလမ်းပေးလိုက်မယ်ကိုအေရဲ့နေစဉ်သက်သွားတယ်လို့မိတ်ဆွေကထပ်မံပြီးတော့ကူညီရှင်းပြပေးမယ်သင်ပြပေးမယ်အဲ့ဒီချမ်းမှာဒီနေ့ကိုအေရဲ့နေထပ်မံပြီးတော့လက်စစ်ကမ်းသွားတဲ့လူကြီးအများကြီးရှိလာမယ်အဲ့ဒီလူတွေအားလုံးကိုသိလားမသိဘူးဒါပေမဲ့သိသည်ဖြစ်စေမသိသည်ဖြစ်စေမိတ်ဆွေတို့ကုမ္ပဏီကနေပြီးတော့အကျိုးခံစားခွင့်ပေးထားတယ်ဟုတ်လားခင်ဗျဟုတ်ပါဘူးဒါဆိုရင်မိတ်ဆွေတို့ရဲ့နှောက်ဝအောက်မှာဒီနေ့စူးစမ်းတဲ့သူတွေမရှိလာနိုင်ဘူးလားရှိပါတယ်ဥပမာအနေနဲ့ဆိုရင်တော့ဒီနေ့ဆက်ဆက်မောစီးပွားမှာလက်ရှိမှာကျွန်တော်တို့ရဲ့နီးပြားဖြစ်တဲ့လီဒါရဲ့မဆုလန်ဝင်းလိုမျိုးမဆူလန်ဝင်းဟာဆိုရင်အားလုံးလိုမျိုးပဲတာမန်မိန်ကလေးတယောက်ပဲထိုင်းနိုင်ငံကိုဒီနေ့သူ့ရဲ့သားသမီးတွေသူ့ရဲ့မိဘတွေကိုဒီနေ့ကောင်းကောင်းမွန်မွန်ထားကျင်တဲ့စိတ်နဲ့လာပြီးတော့ဒီနေ့စ조사တာနေ့စာလောက်မှာ၈နှစ်ကျော်၉နှစ်တိ조사ခဲ့တယ်သူ့ဘဝမပြောင်းလဲလို့သူလည်းအခွင့်အလမ်းရှာရင်းနဲ့ဒီနေ့ဆက်ဆက်မောဆိုတဲ့စီးပွားရေးခွင့်လမ်းကိုအွန်လိုင်းပေါ်နေတွေ့ရှိခဲ့တယ်တွေ့ရှိပြီးတော့သူ့ကိုယ်နဲ့အခုလိုမျိုးလာရောက်ပြီးတော့လေ့လာတယ်လေ့လာပြီးတဲ့အချိန်မှာဒီနံပါတ်လေးသိန်းဖွဲဆိုရသူ့ဘဝကိုပြောင်းလဲနိုင်တဲ့ခွင့်လမ်းဖြစ်တယ်ဆိုတော့သူ့ကိုယ်တိုင်ဒီနေ့သိရှိပြီးတော့ဆောင်ပြချက်ချပြီးတော့ဝင်ရောက်ပြီးတော့စ조사လောက်ကင်လာတာအခုဆိုရင်9နှစ်ကျော်6နှစ်တွင်မှာပဲတလောက်ကို8သိန်းဘတ်ထက်နဲ့ဘလူးဒိုင်မွန်ယာတို့ကိုပိုင်ဆိုင်ထားတယ်ခင်ဗျကျွန်တော်ပြောချင်တာကကျွန်တော်လက်ရှိ조사ရင်းနဲ့ဒီ network အောက်မှာကိုတိတိဖြစ်စေကိုမတိတိဖြစ်စေကိုမိတ်ဆက်သူဖြစ်စေတခြားသူမိတ်ဆက်လာတဲ့သူဖြစ်စေမဆူလန်ဝင်းနဲ့တူတဲ့သူတယောက်လည်းမရှိလာနိုင်ဘူးလားရှိပါရဲ့လွန်ခဲ့တဲ့လကဆိုရင်မဆူလန်ဝင်းပြေးပြားဘယ်နဲ့ညာစုစုပေါင်းလိုက်တာ2သန်းနဲ့4သိန်းပြီမှအထက်မှာရှိတယ်ခင်ဗျဒါဆိုရင်မိမိရဲ့နှောက်ဝအောက်မှာလက်ရှိလုံးနဲ့ကိုတွဲပြီးတော့စူးစမ်းသွားရင်းနဲ့ကိုတိဆောက်သွားရင်းနဲ့ဒီအောက်မှာမဆုလဲဝင်းတဲ့လူတယောက်မဆုလဲဝင်းနဲ့တူတဲ့သူတယောက်တွေ့တယ်ဆိုရင်အဲ့ဒီပီမတ်တွေအားလုံးကိုကိုကျိုးခံစားခွင့်မပေးဘူးလားပေးပါတယ်။ဒါကြောင့်လည်းကိုတိတိမျိုးစေမတိဖြစ်စေကိုကိုကျိုးခံစားခွင့်ပေးထားတဲ့အတွက်ပြောချင်တာအဲ့လိုမျိုးပီမတ်တွေဒီနေ့တက်လာနေပြီနှောက်ဝတစ်ချမ်းမှာခိုင်းနေပြီဆိုရင်နောက်တဲ့တစ်ဖက်ချမ်းကိုကျွန်တော်စူးစမ်းလို့ရတယ်။ဆက်ဆက်မောစီးပွားမှာလက်ရှိလုံးနဲ့ပဲတွဲပြီးတော့ကျွန်တော်စူးစမ်းသွားနောက်တဲ့ကိုဘီဘက်ချမ်းမှာဟုတ်လားကိုဘီဘက်ချမ်းမှာလည်းကိုဘီ1နဲ့ကိုဘီ2ကနေပြီးတော့ဒီနေ့ဆင်းသက်သွားတဲ့သူကိုကျွန်တော်ကကူညီရှင်းပြပေးမယ်ဟုတ်လားခင်ဗျာကိုရဲ့နှောက်ဝအောက်မှာရှိလာတဲ့သူကူညီပေးမယ်ရှင်းပြပေးမယ်သင်ပြပေးမယ်အဲ့လိုမျိုးကူညီရှင်းပြပေးလို့ဒီနေ့ကိုဘီရဲ့အောက်မှာလဲစူးစမ်းတဲ့သူတွေရောထပ်မံပြီးတော့မရှိလာနိုင်ဘူးလားရှိပါတယ်အဲ့ဒီလူကကိုတိတိဖြစ်စေမတိတိဖြစ်စေကိုကိုအကျိုးခံစားခွင့်ပေးတယ်ဟုတ်လားခင်ဗျဒါဆိုရင်ဒီနေ့အဲ့ဒီအောက်မှာကြတော့ကျွန်တော်ကရင်တိုင်းရင်းသားဒီတက်မှာကရင်တိုင်းသားတွေရှိလားခင်ဗျရှိပါတယ်ဟာပါတော့ကရင်တိုင်းရင်းသားကိုမင်းကျော်ဦးနဲ့တူတဲ့သူတွေရောကိုမင်းကျော်ဦးဆိုအရင်တော့ကျွန်တော်တို့အားလုံးမျိုးပဲတာမန်နေစာလာခါစာလောက်ကင်တဲ့သူတွေရောပဲအပြိုစည်းသင်ပေါ်ပေါ်မှာစပွဲထိုးလုပ်ကိုလုတ်ကင်တဲ့သူတယောက်ဖြစ်တယ်ဆက်ဆက်မောစီးပွားရေးခွင့်လမ်းကိုသူလည်း online ပေါ်နေတွေးတာတွေးရင်လည်းဒီနေ့ reset ဆိုတဲ့သင်တန်းထဲမှာဝင်ရောက်ပြီးတော့လေ့လာသင်ယူရင်းနဲ့ဆက်ဆက်မောစီးပွားရေးခွင့်လမ်းမှာဒီနံပါတ်လေးသင်ဖွဲ့စုကြီးသူကိုယ်တိုင်သဘောကျချက်နှစ်သက်တာဒါကြောင့်သူကိုယ်တိုင်ဆောင်ပြချက်ချပြီးတော့ဝင်ရောက်ပြီးတော့လုတ်ကင်ရင်းနဲ့အခုဆိုရင်ဆက်ဆက်မောစီးပွားမှာတလောက်ကိုတသန်းပတ်ထက်နဲ့ဒီနေ့ black diamond ရာထိုးကိုပိုင်ဆိုင်ထားတယ်ခင်ဗျလွန်ခဲ့တဲ့လကဆိုရင်ကိုမင်းကျော်ကြီးရဲ့ဘယ်နဲ့ညာ3,600ပြီမှတ်ထက်မှာရှိတယ်ဒါ
าส่วนอารมณ์เนี่ยดินเส้นซาจีเลยดีเป็ดชามามาซูเลวินลูลูเดียวดีเป็ดชามากูไม่เจอลูลูเดียวเบย์มาเดียวยามาเดียวไม่สรุปตีดีพิเศษไม่ตีดีพิเศษไม่สรุปจูขันสาวกไปเลยครับเนี่ยถ้าส่วนเนี่ยดินเนี่ยนัดเนี่ยลีได้ไม่สรุปดีเป็ดตะทองปีวีเนี่ยไม่สรุปซาเลจิไปเล่ายามเลยผมไปมาต้องเนี่ยชอบเต็มปีแม่ท้องงานเนี่ยจะโดนซาเลจิคุณอาจจะโดนเบลเนี่ยนัดเนี่ยลีเต็มปีแม่ไม่ยาวละถ้าส่วนดินเนี่ยนัดทองเนี่ยลีอ่ะใจเย็นสุดละไม่สรุปยามเลยส่วนไม่สรุปเนี่ยงานจะปีวีเลยไปเลยดันเนี่ยไม่สรุปวิ่งไปไอ้ลำไปเล่าชิมเลยแต่ตอนนี้ชิดทองไม่ชิมเลยครับเนาะมาเข้าห้องละไม่สรุปว่าเลยมาเฮ้ยดินเนี่ยพี่ไหนมาพี่ไหนแต่ตอนนี้ชิดทองเฮ้ยงานตัวเราไม่โตถ้าเป็นแม่ดินเนี่ยเสียซ้ำมาแต่ซ้ำยามเลยมาเข้าห้องละแต่ตอนนี้ยามเลยมาเข้าห้องละดินเนี่ยจะโน้ลงดินเนี่ยซาลาข้าตัวประเทศนี้ชิบิโร่เราถ้าประเทศนี้ใจจะเล่าแต่ยามาโร่เฮ้ยล่ะดินเนี่ยสั้นๆมาสิบว่ามาเลสซี่ลงเนี่ยโดยมีเราโจ้ซาตัวไหมแต่ละมางานนี้พี่ตัวไหมแต่ละมาแต่ตอนนี้ยามเลยเนี่ยมาเอาไปเล่ายามนะครับเนี่ยได้เลยอ่ะไม่สู้อารมณ์เนี่ยเนี่ยมาเนี่ยยังเปลี่ยนตัวได้ใช่ไหมแต่ละกูได้เลยอ่ะยานเนี่ยสิบวันที่สามเซ่ไม่สู้วิ่งไปเล่าลุเลยไม่สู้ไปเล่าที่ยินดียามาเลยจะน้องคุยแล้วมีกันอะไรแบบจะน้องคุยแล้วมีกันอะไรแบบพอละครับเนี่ยไม่สู้เส้นอาชีพอ่ะถ้าเจ้าที่เนี่ยเลสซี่ลงเนี่ยด้วยวิธีจะน้องโจ้ซาตัวไหมต้องยาเป็นเนี่ยเต็มวิ่งสั้นๆมาสิว่ามากูต้องเนี่ยจะพิสิลิโอเนียเล่ย์ยองบีดอไอ้เสด็จเชี่ยวมาพี่เอาโจ้ซาบีดอที่เนี่ยกูอะไรได้ใช่ไหมเบ็ดจะเชี่ยงานได้ใช่ไหมจะน้องนวดดีสาวตัวไหมต้องเนี่ยมางานเนี่ยจะน้องยามานี่ยังเปลี่ยนได้ใช่จะน้องเนี่ยสาวตะล่ามาตะเต็งยานี่ยังมางูเต็งที่อาญาไหมครับเนี่ยพอละไม่สู้อารมณ์เนี่ยดีเนี่ยดีลมเยอะเวงเวรีไม่สู้เรื่องชิมาไปใส่เนจ่าได้ตัวชิบเลยดีลมเยอะเวงเวรีไปไม่ใส่ไม่สู้ดีไม่สู้เรื่องสุ่ยเยอะเลยเดี๋ยวมาเช้าตาส่งตัวยังพี่ไหนอยู่ล่ะจนเราคุยแล้วมีกันได้รับไปถ้าเจ้าสั้นสั้นมาสิบวันนั่นเป็นเรื่องเดินไปสู้จีมาจนเรามีมีดอะไรเฮ้ยงาดีงาเยี่ยมมาเช้าตาส่งตัวยังพี่ไหมมาพี่ไหนอยู่ล่ะกูเยี่ยมมาแต่เราติงทองในชิจานเดียวชิโลล่ะไม่ใช่เลยถ้าส่วนกูมันพี่ไหนอยู่ล่ะดีเนี่ยกูเบลเล่แม่ไม่ยากทารุชันตาเราเดียวพี่ลุงไม่ยากหรอไอ้ท่าเบสสัมมาสีวามาดีเนี่ยคุยแล้วมีอะไรตัวสุดไอ้ลุงอยู่ขมยาฮัลโหลไม่สุดดีเนี่ยไอ้ไงเนี่ยเจ้าได้ตัวลุงมึงฮาบูโอเคซาละเนาะโอเคถ้าจะอารมณ์เนี่ยดีเนี่ยดีนั่นแบบเลยที่เบสว่าไม่สุดบอกมึงเปล่าแน่หรอล่ะดีลุงอยู่เวงเวงแต่ละกูแต่เนี่ยมึงเปล่าแน่ตีเนี่ยชี้ใจไม่สุดดีเนี่ยพัชเชมาเลยสุดเนี่ยซาละก็จะบอกมึงลุงเปล่าแน่หรอล่ะดีเนี่ยเนี่ยซาละก็จะมาจูซาเนี่ยใจใหญ่ล้มยังมาเลยมาเข้าอู่ละครับเนี่ยโจซาบุมันติดต่ออู่ละลู่ได้กูยังเชื่อมาเล่าในนี้จ่ายด้วยชินีบีเลยกูเล่ามาเล่าไหนอู่ละเอ้ยอะไรที่การนั่นเป็นเรื่องเพื่อนสุไม่สรุปดีเนี่ยฮัลโหลถ้าเจ้าอายุสูงสักปีเดียวน่าท้องได้ตัวคุณเล่ามีเนี่ยโอเคถ้าเจ้าดีเนี่ยดีเวงเวห่าจันโอตะเจียงเบียมาละมาเข้าเบาครับเนี่ยบาเปลือเลยทีนี้เอามาโจซาเนี่ยเบเดียวญาเดียวไม่สรุปตัวเปียวมั้ยอะกูอะมามาโจซาเนี่ยတော့သူတို့နားမလားနားဘူးမနားဘူးသူတို့โจซาเนี่ยသူတို့မိသားစုတွေအတွက်သူတို့โจซาညာလေဟုတ်လားခင်ဗျာဒါဆိုရင်တေချာတော်တကွာတော့ကိုယ့်ရဲ့နှောက်ဝါမှာโจซาတူတာเบเดียวญาเดียวပဲရှိလာမှာမဟုတ်ဘူးဒီနေ့10ယောက်လည်းရှိလာနေအယောက်တရာလည်းရှိနေကိုသိစရာမလိုဘူးနံပါတ်လေးသိမ်းပွဲဆိုရင်အာသာချက်ကမိမိနှောက်ဝါအောက်မှာရှိလာရင်မိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေဘယ်နဲ့ညာမှာတက်လာတဲ့ပီမတ်တွေကိုကိုကုမ္ပဏီကနေတော့โจခန်းစားခွဲပေးထားတာဖြစ်ပါတယ်ခင်ဗျာဒါကြောင့်အလုံးနေနဲ့ဒီနေ့လူသစ်တွေရှိမယ်ဆိုရင်ဒီနေ့မိမိနှဝအောက်မှာတည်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 ကြိုးခန်းစားခွဲပေးထားတဲ့အတွက်မိမိနေနဲ့အရင်နေရာယူထားမယ်ဆိုရင်တော့မိမိမှာကုမ္ပဏီရဲ့အားသာချက်ကမိမိနှဝအောက်မှာရှိရင်တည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 ်အကြိုးခန်းစားခွဲပေးထားရဖြစ်တယ်။ဒါကြောင့်300ဘက်နဲ့နှမျောနေရင်တော့တိတ်ချတဲ့ကိုယ်နေနဲ့ဒါဟာအခွင့်အရေးဆုံးရှုံးမှာပဲဖြစ်ပါတယ်ခင်ဗျာနော်။ဒါဆိုရင်ဒီလိုမျိုးဝင်ငွေတိမ့်နေရှိပြီးတော့မိတ်ဆွေတို့ရမယ်ဆိုရင်မိတ်ဆွေတို့အားလုံးနဲ့ကိုလိုချင်တဲ့ကားတွေကိုလိုချင်တဲ့အိမ်တွေကိုမရဲ့မိဘတွေကိုဘယ်လိုမျိုးထားချင်ထားလို့မရဘူးလား။โอเคだじゃああろうねメスロボアを病れんさメスロ見えみな見えますโอเคだじゃああろうねディネ貯まびろナンバー4添付してじびナンバー5えこのタイガナねやびん貯まびろディネディニアま貯まびろなためディウィンウェイをちょんちゃいろ ससमो सी ボア運やびろ漏かいけたဖြစ်တယ်ခမ ्या အဲ့ဒါပါလဲဆိုတော့ခေါင်းဆောင်မွေးထုတ်စုကြီးဟုတ်တယ်เนาะဒီနေ ससमो सी ボアမှာလာပြီးတော့漏かいနေဆိုတာကျွန်တော်တို့နောက်လိုက်မွေးထုတ်မှာမဟုတ်ဘူးခေါင်းဆောင်မွေးထုတ်มาဖြစ်တယ်ဟုတ်လားခမ ्या ဒါဆိုရင်အားလုံးနေဒီနေဆက်ဆက်မော်စီဘွားမှာခေါင်းဆောင်တရားဖြစ်ပြတဲ့ကုမ္ပဏီကြောင်းလည်းမသိဘူးပစ္စည်းကြောင်းလည်းမသိဘူးဈေးကွက်ပလန်ဝင်ကြောင်းလည်းမသိဘူးဘာမှမသိပဲရမလားမရဘူးဒါဆိုရင်ဒီနေ့ကိုကိုတိုင်ဒီနေရာမှာလာပြီးတော့သင်ယူနေတယ်ဆိုတော့ကိုကိုတိုင်ဒီနေ့ခေါင်းဆောင်မွေးထုတ်နိုင်ဖို့အတွက်ဖြစ်တယ်ခင်ဗျာโอเคအားလုံးနေဒီနေ့ကိုကိုတိုင်ဆက်ဆက်မော်စီဘွားမှာသင်ဝင်မယ်ရှယ်ယာဝင်မယ်
กูกูได้ดีเนี่ยเบเนี่ยยามันนวัดกูชิลาอ๋อโจซามะกูเยซิมพวยดีเนี่ยกูเยอัปไลน์เนี่ยไตมีพี่รอเบเนี่ยยามันนวัดชิลาพี่รอนัมเบอร์เลซิมพวยสุจีมากูกูได้ดีเนี่ยวินวยยาชิอ๋อโจซามะไอ้ดิโลမျိုးဝင်ဝင်ရရှိအောင်စူးစမ်းပြီးတဲ့ချိန်ကြတော့ဒီနေ့ကိုခေါ်လာတဲ့သူတွေကိုလည်းနံပါတ်၄သိန်းဖွဲ့စုကြီးမှာဝင်ဝင်ရအောင်ပြန်လဲပြီးတော့ကိုကူညီပေးမယ်။ဒါကြောင့်ဒီခေါင်းဆောင်မွေးထုတ်စုကြီးကကိုခေါ်လာတဲ့သူတွေကိုနံပါတ်၄သိန်းဖွဲ့စုကြီးမှာဝင်ဝင်ဘယ်လောက်ထိရအောင်ကူညီပေးလဲ။မိတ်ဆွေတို့အမြင့်ဆုံးနေနဲ့20ရာခိုင်နှုန်းပေးထားတာဖြစ်ပါတယ်ခင်ဗျ။အဲဥပမာအနေနဲ့ဒီနေ့မိတ်ဆွေတို့ဆက်ဆက်မော်စီပွားမှာကိုရဲ့ဒေါင်းလိုင်းတယောက်ဟုတ်လားကိုရဲ့ဂျီဝမ်တယောက်ကိုမိတ်ဆွေတို့ဆက်ဆက်မော်ရဲ့နံပါတ်၄သိန်းဖွဲ့စုကြီးမှာဥပမာတသိန်းပဲရအောင်ကူညီပေးတယ်။မိတ်ဆွေတို့အမြင့်ဆုံး20ရာခိုင်နှုန်းပေးထားတာခင်ဗျ။20ရာခိုင်နှုန်းဆိုတော့ဘယ်လောက်လဲ1000မိတ်ဆွေတို့ဂျီဝမ်ကိုကတ်သမရှိကူညီပေးလို့ရတယ်မိတ်ဆွေတို့တယောက်ကူညီပေးမလား10ယောက်ကိုကူညီပေးမလား10ယောက်ကိုကူညီပေးရယောက်တရာကိုကူညီပေးမလား10သိချတယ်မိတ်ဆွေတို့ကတ်သက်ထားတာမရှိဘူးဒါကြောင့်ဒီနံပါတ်ကခေါင်းဆောင်နံပါတ်ကခေါင်းဆောင်မိတ်ဆွေတို့မှာမိတ်ဆွေတို့ဒီနေ့ကိုကူညီပေးနိုင်ရင်ကူညီပေးသလောက်ဝင်ဝင်ရရှိတာဖြစ်တယ်ခင်ဗျဒါဆိုရင်ကိုရဲ့ဂျီဝမ်မှာပဲပေးထားတာလားမဟုတ်ဘူးကိုရဲ့ဂျီဝမ်ကနေမိတ်ဆက်လိုက်တဲ့ G2 စစ်မှာလည်းထပ်မံပြီးတော့ပေးထားသေးတယ်ခင်ဗျအမကိုရဲ့ဂျီဝမ်ကနေမိတ်ဆက်လိုက်တဲ့ G2 မှာလည်းမိတ်ဆွေတို့နေဆက်ဆက်မော်စီပွားမှာနံပါတ်၄သိန်းဖွဲ့စုချင်းမှာတလောက်ကိုတသိန်းပဲရအောင်ကူညီပေးမယ်ဆိုရင်မိတ်ဆွေတို့ကိုအမြင့်ဆုံးနေနဲ့20ရာခိုင်နှုန်းထပ်မံပြီးတော့ပေးထားတာဖြစ်ပါတယ်ခင်ဗျာ။နော်။ဒါဆိုရင်အားလုံးနေနဲ့ဒီနေ့ကိုရဲ့ဂျီဝမ်ကိုပဲကိုကူညီနိုင်တယ်ဆိုရင်ကိုရဲ့ G2 ကိုလည်းမကူညီနိုင်ဘူးလား။ကူညီနိုင်တယ်။ကူညီနိုင်တယ်။ဒါဆိုရင်ကိုရဲ့ G2 ကိုမိတ်ဆွေတို့ဘယ်လောက်ထိကူညီနိုင်မလဲ။ဘယ်နှစ်ယောက်ကိုကူညီမှာလဲ။မိတ်ဆွေတို့ကူညီနိုင်သလောက်ရရှိမှာဖြစ်ပါတယ်ခင်ဗျာ။နော်။ထပ်မံပြီးတော့ထပ်မှပြီးတော့ကျွန်တော် G2 ကနေခေါ်လာတယ်ကျွန်တော်ထပ်မှပြီးတော့ G3 စစ်ထိလည်းပေးထားသေးတယ်ဘယ်ကုမ္ပဏီမှကျွန်တော်မပေးဘူးเนาะဒါဆိုရင်ဒီနေ့ G2 ကနေပြီးတော့ကျွန်တော် G3 ကိုကျွန်တော်တို့တလမနံပါတ်၄သိန်းဖွဲ့ဆိုတသိန်းပဲရအောင်ကူညီပေးပဲဆိုရင်မိတ်ဆွေတို့အမြင့်ဆုံးနေနဲ့10ရာခိုင်နှုန်းပေးထားတာမြတ်တသိန်းဆိုရင်ဘယ်လောက်ရရဲ့1000ဒါဆိုရင်မိတ်ဆွေတို့အနေနဲ့3နှစ်မှ9နှစ်အတွင်းပဲဖြစ်မိတ်ဆွေတို့ G1 တစ်ယောက် G2 တစ်ယောက် G3 တစ်ယောက်တလကိုတသိန်းပဲရအောင်ကူညီပေးမိတ်ဆွေတို့ဝင်ငွေစုစုပေါင်းဘယ်လောက်ရှိမလဲအမြင့်ဆုံးနေနဲ့9000ရှိမယ်တွေ့လားခင်ဗျဆက်ဆက်မော်စီဘွားဘယ်လောက်ထိကောင်းလဲဟုတ်လားကိုခေါ်လာတဲ့သူကိုဝင်ဝင်ရအောင်ကူညီပေးနေကိုလည်းဝင်ဝင်ရရှိတာမကောင်းလားကောင်းပါရဲ့မိတ်ဆွေတို့ကတ်သမရှိကူညီပေးမိတ်ဆွေတို့ကတ်သမရှိရတာခင်ဗျာနော်ဟဲ့ဒါကြောင့်အလုံးနဲ့ဒီခေါင်းဆောင်မွေးထုတ်စုကြီးဥပမာမိတ်ဆွေတို့စူးစမ်းနေထားပါတော့မိတ်ဆွေတို့ဥပမာနဲ့အသက်ဆုံးရှုံးသွားမယ်တို့နားမလားနားမနားဘူးသေချာတော့ဒီကောတော့တို့မနားဘူးတို့စူးစမ်းနေရင်ဆက်ဆက်မော်စီပွားထပ်မှန်ပြီးတော့ကိုအမွေပေးခဲ့တဲ့သူတွေကိုထပ်မှန်ပြီးတော့ကြိုးခံစားပွဲပေးမှာပဲမကောင်းလားဒါဆက်ဆက်မော်စီပွားရဲ့နံပါတ်၄နဲ့နံပါတ်၅ဟာနောက်ဆုံးကိုသေးသွားတော့မှဝင်ဝေကြီးကမသေးသွားနိုင်တဲ့ကဘာပေါ်မှာလူနည်းစုပဲပိုင်ဆိုင်နိုင်တဲ့ဖက်စစ်အင်္ဂါစုဝင်ကိုပိုင်ဆိုင်နေတာဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ရဲ့လက်ထံမှာရှိနေပြီနော်မိတ်ဆွေတို့ရဲ့လက်ထံမှာရှိနေပြီနော်မိတ်ဆွေတို့အနေနဲ့ကံကောင်းဖို့ပဲစုမတောင်းနဲ့စူးစမ်းဖို့နဲ့စဉ်းစားအောင်ဟုတ်လားဒါဆိုရင်ထပ်မှပြီးတော့နံပါတ်၅ပြီးနံပါတ်၆ခင်ဗျာနောက်ဆုံးဝင်ဝေအဲနောက်ဆုံးဝင်ဝေနံပါတ်၆ဝင်ရကြတော့ကျွန်တော်တို့နော်โอเค slide ဆရာနော်ကျွန်တော်တို့ဂုံပြူစုကြည်လို့ပဲခေါ်ပါတယ်ခင်ဗျဆက်ဆက်မော်စီပွားမှာဒီနေ့ခုနလိုဝင်ဝင်တန်းနဲ့တိမ့်နဲ့ရှိပြီးတော့ရရှိပြီတိမ့်နဲ့တန်းနဲ့ရှိရရှိထပ်မှန်ပြီးတော့ကျွန်တော်တို့ဂုံပြူပေးသေးတယ်ဟမ်ကျွန်တော်တို့နေထားပါတော့ကျွန်တော်တို့ diamond ရတူကျွန်တော်တို့6လအတွင်းမှာ2ချိန် qualify ဖြစ်မှဆိုရင်မိတ်ဆွေတို့2တိုင်းပဲ blue diamond ဆိုရင်3တိုင်းပဲ black diamond ဆိုရင်ကျွန်တော်တို့6တိုင်းပဲစုစုပေါင်း8စစ်ပေးထားတယ်ခင်ဗျစုစုပေါင်းရရှိနိုင်တာတော့19တန်းနဲ့9တိုင်းပဲဖြစ်ပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ဘယ်နဲ့ညာမှာရှိလာတဲ့သူတွေကိုမိတ်ဆွေတို့ကူညီပေးဝင်ဝင်နဲ့ရာထူးရအောင်ကူညီပေးကူညီပေးနဲ့မိတ်ဆွေတို့ဒီ diamond ဖြစ်သွားရင်လည်းမိတ်ဆွေတို့ထပ်မှတ်ပြီးတော့စူးချင်းမြင့်ပေးတယ်အမြင့်ဆုံး19တန်းနဲ့9သိန်းဘတ်တော်မှရရှိနေတာဖြစ်ပါတယ်မကောင်းလားဒီထက်ကောင်းတာမရှိတော့ဘူးကို့မှာဒီနေ့အသေးအံလုံနေတော့မှဒီနေ့1000 1000 1500နဲ့မလွတ်တာလေဟုတ်တယ်မလားဒီနေ့ကိုစူးစမ်းချင်တယ်ကို့မှာစူးစမ်းလို့ရတဲ့ခွင့်လန်းရှိလို့လားရှိဘူးဒါပေမဲ့ဒီနေ့ဆက်ဆက်မောင်းမှာပေးထားရလေဟုတ်လားခင်ဗျဒါကြောင့်အလုံးနဲ့ဒီနေ့ကိုဆူတောင်းပြီးပြီကိုဆူတောင်းခဲ့တဲ့အရာဒီမှာပြည်တာပဲဒါပေမဲ့ကိုမကြိုးစားရင်တော့ဘာမှမရအောင်ဟုတ်လားခင်ဗျအဲဒါဆိုအလုံးနဲ့ဝင်ဝင်၆လမ်းပြီးသွားပြီဆိုတော့ကျွန်တော်ခုနကပြောထားတယ်ဗါလဲအဲနိုင်ငံခြားလက်ကြီးအဲနိုင်ငံခြားလက်ကြီးနဲ့ကျွန်တော်ဒီမှာပြထားပေးပါတယ်2020 2021 2022 2024ဘယ်နိုင်ငံလဲဒီနေ့ကတော့ကျွန်တော်အင်္ဂလန်နိုင်ငံအာဒီနေ့ဆိုကျွန်တော်အင်္ဂလန်နိုင်ငံခီးစဉ်ရှိပါတယ်ဒါကြောင့်အလုံးအနေနဲ့လိုက်ပါခွေကြတဲ့သူလည်းရှိပါတယ်ဒါကြောင့်အလုံးအနေနဲ့ကျွန်တော်တို့နော်နိုင်ငံခြားလက်ခီမှာကျွန်တော်တို့အင်္ဂလန်ခီးစဉ်လေးကိုအားလုံးနဲ့အတူတူကျွန်တော်တို့ကြည့်ကြရအောင်ခင်ဗျာနော်โอเคI'm not afraid to die.
သားလင်းဒီနေ့သွားမှာဆိုဘယ်တော့ဒီကောင်းလဲကောင်းလင်းနဲ့သွားမလားကောင်းမလင်းနဲ့သွားမလားကိုကြိုက်တဲ့ရာနဲ့သွားလို့ရတယ်ဒါကြောင့်အားလုံးနေဒီနေ့ဆက်ဆက်မောစီပွားခွင့်လမ်းမှာဒီနေ့အရင်တော့ကိုတွေးခဲ့တယ်ဟေးငါရဲ့ဘွားကန်ဆိုးလိုက်တာငါဒီနေ့ငါစူးစမ်းလာတာငါဘွားမပြောင်းလဲဘူးဒီနေ့ကိုသည်နော်လာစင်ဝင်ငွေတိုင်ကနန်းတန်ကနန်းပိုင်ဆိုင်နေတဲ့ဘွားကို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 တိုင်ဒီနေ့ပိုင်ဆိုင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရှေ့မှာပြောသွားတဲ့ဟုတ်လားဒီနေ့ကျွန်တော်တို့တိုင်းတထောင်တန်စိန်လေးကျွန်တော်တို့ကောက်ရရင်ကိုပဲပြောင်းလဲမှာဒါပေမဲ့ဒီနေ့ဆက်ဆက်မော်စီဘွားကလူအများရဲ့ဘွားတွေကိုလည်းတိုင်းထောင်နဲ့ချီယာနဲ့ချီပြီးတော့ပြန်လဲပြီးတော့ကိုကူညီလို့မရဘူးလားမရပါဘူးသူတို့ကိုတိုင်းထောင်နဲ့ချီယာနဲ့ချီရအောင်ကူညီရင်းနဲ့ကိုလည်းတိုင်းထောင်နဲ့ချီယာနဲ့ချီရမကောင်းလားဗျာအဲ့ဒါဟာဒီနေ့ဆက်ဆက်မော်လို့ပဲခေါ်ပါတယ်ခင်ဗျာโอเคဒါဆိုရင်